မင်္ဂလာပါရှင်။ Modyobob Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်နော်။ဒီနေ့မှဖပြပေးမယ့်စာအုပ်လေးကတော့ဆရာသိမ့်စောရွှေလီဦးရည်သာထာပြီတော့ပကုတ်ကူစာပေစုဝတ္ထုရှည်ဒုတိယစုရရှိထားတဲ့ဝတ္ထုကောင်တပုတ်ဖြစ်တဲ့ license 10300တလုံးထဲထားချင်နေဆိုတော့စာအုပ်လေးရဲ့စာသိမ်းပိုင်းကိုဖပြပေးသွားမှာဖြစ်ပါတယ်ရှင်။အခုလိုအတန်စာအုပ်တွေကိုနားထောင်ရတာနှစ်သက်တဲ့ဆိုရင် ကျမတို့ရဲ့ channel ကို like and subscribe လေးနေပြီးအားပေးသွားပါအောင်နော ए, ်ဗီဒီယိုသစ်တွေတင်တိုင်းသိရှိဖို့အေးက notification လေးကိုနှိပ်ထားဖို့လဲတောင်းဆိုပါရစေနော်ဟုတ်ကဲ့ပါရှင်အဲ့ဒါတွေပြီးသွားပြီဆိုရင်တော့ဝတ္ထုလေးကိုနားဆင်ခန်းစားပေးကြပါအောင်ရှင်လွိုင်းဆန်ဆက်တောင်30တစ်လောင်းထားခြင်းေအေးငါတပီးအခုလို့ကျောင်းဆရာမလေးဖြစ်သွားတာဆရာကြီးဝမ်းသာလိုက်တာကွ เสี่ยจีปิสุปิโอท่องหยาจูนัดดาบอดาเนตมีลีกะโยกวยหูเสี่ยจีอูเมเม็ดข่องกะเมไลลัยเออหุบะเยตูกะตมีหลุเปะหลุอ้าเปะเสี่ยมาลีกะอะเนณีซาวนันเสี่ยมาลีผิดปีอคูตมีเนอะอูยัดตุเดินน้ํามาต่วยหยากะญีมะหลุเขินเนจาดาดาเนเสี่ยจีสีตมีหลาเมซอรอดีเนียเลโกไซมวนซาปีลีลัยยเล่นไลลาราบาตุนาหมี่กะเสี่ยมาลีเขินติล๋วนหลุขอเด เอเอนามีเน่ลูกาไล่ผัดไปได้ก๋วยลีลาบาตะมีผึ้งๆก็เลยไล่ไปบ่เสี่ยจี้สีลาจาได้เอเต๋ฤิ่ะไม่เป็ดบาวุลีลาได้ลูกฤิ่ะปัจฉีปะพุอนุปัญญาตื่นจ้าเฉนในลูกฤิ่ะเสดนาฌานฤิ่ะโอ๋ก๋วยโคโก้แม่ได้ตูฤิ่ะบาไม่เป็ดผู้ก๋วยอะคูนาดองปัจฉีปัญญาตื่นเป้ผู้กะลีตะหยอกดองลาอัดดวาเตได้อะหรี่หลูမျိုးฤิ่ะบ่ขอรีมาดองเสี่ยจี้เอเต๋สีเตได้ไม่ห่อปูลากูทัวหมาย ဦးမမြတ်ခေါင်ကအနာရှိကိုထုံးမြိုင်ကိုပါပြောလိုက်လေကိုထုံးမြိုင်ကဟုတ်ပါတယ်ဆရာကြီးရဲ့ကိယုနာမြေကတကယ်ကိုပရာဟိတ္တကေဟာလေးတခုပါဗျာဟုပြောလိုက်သလိုဦးမမြတ်ခေါင်ကဆရာမလေးခင်သဲ့လွင်ကိုအပြုံးဖြင့်ကြည်ရန်ကဲသမီးကရောကိုထုံးမြိုင်ပြောတဲ့ပရာဟိတ္တကေဟာအကြောင်းမသိချင်လဲသိချင်လားရှင်မေးပါပြီးတော့ channel လိုက်လည်လာပေါ့နော်သမီးတို့ ဦးမင်းမြတ်ခေါင်စကားကြောင့်မေးရံချင်းချင်းနေသည်ခင်သင့်လွင်ကအတက်သွားပြီးဒါနေဆရာကြီးအခုနခြံဝမှာသမီးတို့တွေ့ခဲ့တဲ့ကလေးတစ်ယောက်နဲ့လာတဲ့သူတွေကဘသူတွေလဲဟင်ဟုမေးလိုက်မိသလိုဦးမင်းမြတ်ခေါင်ထာမှာပြောလိုက်မိစကားကို widetilde စိတ်ဖြင့်ဦးမင်းမြတ်ခေါင်မျက်နှာအမူအရာကိုကြည့်ရင်အကြေခတ်နေမိသည်အော်အခုနလာသွားတဲ့အောင်မလီတို့အတွဲကိုပြောတာလားကြားဖြတ်၍ဝင်ပြောလိုက်သည့်ကိုထွန်းမြိုင်စကားကြောင့် ခင်းသွဲ့လွေရင်းတဲ့ဒိန်ကနေဖြစ်သွားသလိုချက်ချင်းစိတ်မကောင်းဖြစ်သွားသည်။တမိတိလို့လားဟူဦးမမြတ်ခေါ ང་ ကအမေးလိုက်သည်ခင်းသွဲ့လွေတယောက်ချက်ချင်းမျက်နာကိုတီလိုက်ပြီး"အော်တိတယ်လို့ရေတော့မဟုတ်ပါဘူးအသည့်တွင်နဲ့တူနေသလားလို့ပါ"အေးကွဟိုကလေးမကတော့နန်းစိုးတဲ့ရှမ်းမျိုးသမီးလေးပေါ့နန်းစိုးက"သူသားကအယမ်းချစ်တာ"ဒါကြောင့်ကလေးဝဒနာပါတဲ့ပချီပညာကိုစနစ်တကျသင်နိုင်အောင် ဆရာကြီး ਨੇ လာတိုင်ပင်ရတာကွ။သူနဲ့ပါလာတာကတော့မအောင်မာလီတဲ့။သူကလိုက်ကူညီတာပေါ့ဟူဆရာကြီးဦးမင်းမြတ်ခေါင်ကပြောလိုက်လေ။ကိုထွန်းမြိုင်က"ကူညီရမှာပေါ ओ, ့ဆရာကြီးရဲ့။သူ့အပေါ်မှာနန်းစိုးတို့မိသားစုကအသက်သခင်ကျေသူရှင်တွေလေ။အောင်မာလီကကျွန်တော်အဖေတွေကပဲဟုပြောလိုက်လေ။ဦးမင်းမြတ်ခေါင်က"ဩဟုတ်လား။ကိုထွန်းမြိုင်နဲ့သိနေတာကိုဘလို့သိကြတာလဲပြောပါအောင်" သမီးတို့လေအခါကြီးလေးအချိုကြီးလေးတောင်းရင်ခဏထိုင်မအောင်ွယ်ဟူဦးမင်းမြတ်ခေါံစကားကြောင့်ဦးမင်းမြတ်ခေါံကိုအရင်ခောင်းငြိမ့်လိုက်သူကခင်သစ်လွင်ဖြစ်ခဲ့သည်ကုထုံးမြန်ပြောစကားကိုသူနားထောင်ခြင်းသာအမှန်အောင်မာလီအဖြစ်ကဒီလိုဆရာကြီးရဲ့ဟူအစပြောရင်အောင်မာလီရွာမတက်လာဘုံသူ့နှင်းတွေ့ဘုံနောက်ပိုင်းဆိုင်ကဲမှောက်ပြီးနန်းစိုးလိုမိသားစုက꽌ကြီးခဲ့ဘုံကအစပြောပြလိုက်သည်ကြားရသူများလည်းဝဋ္ထုဇလံတစ်ခုသဘွယ်ဖြစ်နေသော အောင်မလေးဤဇလန်းကိုစိတ်ဝင်စားစွာနားထောင်နေကြသည်အင်းအဲစိတ်ရီလေးပါဘီဒီမအောင်မလေးကနန်းဆိုးတို့မိသားစုတွေလို့ဖြစ်နေပြီပေါ့ဒါဗိမဲ့သူတွေ့ခြင်းနဲ့ဇာလီဆိုတဲ့မိန်းကလေးကိုတော့ရှားနေတော့မဲကိုထုံမြိုင်ကျွန်တော်လည်းတည်တည်သလောက်တည်ထားတယ်ဒီကောင်လေးအငယ်ခတ်မိသလောက်လူကောင်းလူတော်လေးပါဗျာကဲငါသမီးတို့လည်း channel လေးလိုက်ကြအောင်ကဲလာခင်းသင်းလွင့်တွားကြရအောင် ရှင <eda> <py at led> <sa ad ated> ်ဗါရှင်လေဒီတယောက်တော့ကိုအောင်မလေးအကြောင်းနားထောင်ပြီးသနားတော်ပါဖြင့်နဲ့ရှင်ဆရာမလေးခင်သလွင်တယောက်အยาวยาวအမမားနဲ့ထပ်၍ရှင်ဟုတားမိရင်ဆရာမလေးဖြူဖြူခော်ရာတို့လိုက်ခဲတော်ဤဤမိုင်ရအာလုံးပြင်ဆင်ပြီးပြီလားအိမ်ရှိမှာလှမ်းမေးလိုက်သည့်ဆရာဦးဤအတန်နောက်ဤမိုင်တယောက်အပြင်ထွက်လာရင်ဆရာဦးရောက်လာပြီလားငါအာလုံးပြင်ဆင်ပြီးပြီတွားဖို့ပဲရှိတော့တယ် အေးဒါဆိုရင်ငါအိုက်ဆန်ကိုလှမ်းအောင်ကြလိုက်တော့မယ်အေးအေးသူဖြင့်ကြောက်စရာမလေးဤမိုင်တယောက်ရခင်တောင်ဝန်ချခဲ့တော့နှာခမ်းမြို့နဲ့တောင်းပေါ်ရွာမှကုတ်ခိုင်မြို့နဲ့သူပြောင်းရွှေ့တောင်ဝန်ထဆောင်းရမြေဖြစ်သည်ဖြင့်ဇေယာဦးနဲ့အိုက်ဆန်တို့နှစ်ယောက်ကအိုက်ဆန်ဤကားဖြင့်လိုက်ပို့ခြင်းဖြစ်သည်ခိုးရောက်ရင်အိုက်ဆန်ကတော့ပြောနေတဲ့ဤမိုင်ရင်းတောင်ဝန်ချတဲ့ရွာရောက်ပြီးရင်သူမျိုးတွေရှိတဲ့ကောင်းခါကိုသွားအောင်မာတဲ့ငါလည်းမရောက်ဘူးတော့လိုက်သွားအောင်မယ် အေးကောက်ပါတယ်ကုတ်ไขမြို့နေတဲမှာကောင်းခါမြို့လေကလက်ဖက်ဆိုင်ခင်းတွင် ਨੇ အယမ်းတာရတဲ့မြို့လေးပေါ့ဒီမူဆဲကသွားလို့ကုတ်ไขကြောရင်ခြွိုင်ဆန်စစ်တောင်းချေမရောက်ခင်လမ်းခွဲလေးကနေရှစ်မိုင်လောက်အထဲဝင်သွားရင်ရောက်တယ်လေအီမိုင်ကပြောလိုက်သဖြင့်အေးဟာငါတို့လေရှမ်းပြည်မြောက်ပိုင်းရှိနေတော့ဗဟုသုတရစရာမြို့တွေတော့စုံအောင်သွားခဲ့တာပဲမုံဂုံတို့ပန်ဆိုင်ဂျူကုတ်တို့မန်ဟီတို့တို့စုံနေပြီ အေးငါတိပါတယ်နင်ကဘ హు တုဒ္ဒရာဘူးရင်ဘေးဟုတ်မလဲနေတဲ့ငယ်ချင်းအောင်မလေးရှားနေတဲ့ကောင်မလေးကိုကုပြီးရှားနေတာမဟုတ်လားဟူအီမိုင်ကပြောလိုက်သဖြင့်ဇီယာဦးကတတိယတော့သဖြင့်အေးဟနေပြောမှတတိယရတယ်ဒီကောင်အောင်မလေးငါ့ကိုဖုံးမဆက်တာကြာပြီဟမဟုတ်မှလွဲရောဒီကောင်ဆိုင်ကနေကုန်ပစ္စည်းတွေပို့နေတယ်ထင်တယ်ဒါကြောင့်ဖုံးမဆက်ဖြစ်တာဖြစ်မယ်ဟောဟိုးမှအိုက်စံတောင်းလာပြီပေးနေထုတ်တယ် တို့ဖြင့်ကားဘောတို့ဆီယာမာလေးဣမန်ဣပစ္စည်းများအထုပ်အပိုးများအိုက်ဆန်ဘာဝိုင်းကူတင်ပေးနေသည့်တမီးရီဟိုရောက်ရင်သမီးတောင်ဝန်ချမ်းလေးရွာကနေဖုံးဆက်အောင်နော်မောင်စီယာဦးတို့အိုက်ဆန်တို့လည်းအန်တီကျေးဇူးတင်ပါတယ်ကွယ်ဟုတ်ကဲ့ပါရပါတယ်အန်တီရဲ့တို့ဖြင့်သူတို့ကားလေးမူဆေမျိုးကနေထွက်လာသည့်ကုတ်ခိုင်တို့လာရလန်းတွင်ကုန်တင်ကားကြီးများအထက်လိုက်တက်လာနေသည့်ကိုတွေ့ရှိရသည်လို့ကားကြီးကားငယ်တွေကြားတွင်အထုပ်တွေတနေတဲ့ဘိုးဖြင့် クイガ外ガシャオガဖြင့်အချိန်ပြင်းပြင်းနဲ့မောင်းနေကြတော့ဆိုင်ကယ်သမားတွေကလည်းမြားမများထိုးဆိုင်ကယ်များကိုကြည့်ရင်ဆီယာဦးကဟင်းအောင်မလီတို့အုပ်ကလည်းမလွှဲပါလားကွာအနေရများလိုက်တာတွေ့မှာပြောရအောင်ပဲဟုဆီယာဦးတယောက်ပြောနေမိသည်နတ်ဘကရောက်ပြီဟေ့အစာပြေးစားရအောင်တို့ဖြင့်သူတို့သုံးဦးသားမူဆယ်ကွက်ခိုင်ကြားနတ်ဘကတွင်အစာပြေးဝင်စားကြသည်ဒီနတ်ဘကကနေပြီး โอ้ตองโมเมียเมซีปอกတဲ့ကားလန်းကနေဣမိုင်တို့အဖေရွာနဲ့ဣမိုင်စာတင်ခဲ့တဲ့နေရာကိုပောက်တယ်လေဆက်စင်သွားရင်နတ်ခမ်းပြန်ပောက်တာပေါ့ဦးသိဟန်တို့ပြောင်းကင်းတက်ဆိုင်တဲ့ရွာတွေလေအဲ့ဒီလမ်းကြောင်းဘောကတောင်ပေါ်ရွာတွေပဲဣမိုင်ကရှမ်းခေါဆဲစာရင်ပြောပြနေသည်တို့ဖြင့်သူတို့နတ်ဖကမှာဆက်ထွက်လာသည့်လမ်းတွင်နတ်ခိုင်ချောင်းမှာရေစီးတန်တာဖြင့်စီးဆင်းနေတာတွေ့ခဲ့ရသည် သူတို့တငယ်ချင်းသုံးဦးမောင်းလာသောခြေကားလေးမှာမြွေလဲမြွေကောက်တောင်ပေါ်လမ်းလေးပေါ်မှာပြေးလွှားနေသည်မကြခင်ရှုကင်းသာအတက်ကိုရောက်ခဲ့ပြီးအီမိုင်ပြောခဲ့သည့်ပလောင်တိုင်ရန်သားတို့အများစုနေထိုင်ရာနှဏ်ခမ်းဘက်မှာတောင်မြင့်မြင့်ကြီးများကိုအထင်သာလှမ်းမြင်နေရသည်ကုတ်ခန့်ရောက်ရင်ငါတို့ဦးလေးအိမ်မှာပျော်စိတွေခြားထားပြီးပညာရေးမှုယုံကိုတည်ရင်သွားပို့မယ်နင်တို့အခုညာအဲ့ဒီမှာတည်းပြီးမှကောင်းခါဘတ်သွားပေါပြန်လာရင်လဲငါစီဝင်နှုတ်ဆက်အောင်နော် ကုတ်ခိုင်လက်ဆောင်ခြေစော်ကားသည့်ကြောက်ပြီမလို့ဟူအီမိုင်ကပြောလိုက်လျင်အိုက်ဆန်ကတဟားဟားရယ်ရင်း"နေကလေအခုမှကုတ်ခိုင်ရောင်းမဲ့သူကပြောလိုက်တာတကယ်ကုတ်ခိုင်သူကြာနေတာပဲဟာ""ဟေ့အိုက်ဆန်ငါကတကယ်ပြောတာငါအမျိုးတွေကုတ်ခိုင်မှာအများကြီးနေမြူခြင်းနေဇေယဥယျနေအတွက်နဲ့ငါအရင်အတွက်ရှူသွားကားပေါ်တင်ပေးလိုက်မယ်"အောင်ချမ်းသာထမင်းဆိုင်နာက"ဒီသားအတွက်မှုရောထောပတ်ဒီရောဝက်ဘိုးတွေရောအာမနာနဲ့အများကြီးတင်ပေးလိုက်နော်" เอ๊ะก๊องเน่ก้าตี้ตาตาตินเป้ไลหูไอซังกาวนนอกดิอ่อมมะลิหนอล้อบะจีไลดาตินเป้เมตินเป้เมสึกฉ่อะหรี่ซีเส่ฤิเท่มางาเมียวต้วบปาเร่เฮ่ม่ตถาเน่ก้าบอโกเล่ตูรุปิสีฤิตองหมอนเน่ดีโกอะสินอัตแตเตบู้ปาละเร่โฮ่จูก้าก้าจ้วยจีเน่นวาจีฤิกูข่องมาตินเป้ไลมาเฮ่ๆอีมัยดิเปียนห่าบียวจิญบียวบ่ากูปาเร่กูข่องนอมะบียวบ่าเน่ก้าแผ่แตล้นโลบ่าตองหมั่นมาเร่ သူတို့ရဲ့ဇံတွေကားလီဘော်တွေလွန့်ပြောင်းသွားတယ်လို့ဈေးရဦးကဟုတ်တယ်နော်သူတို့ကျွဲတွေနွားတွေကတိတ်ပြီးအဲုံးဝင်တာပဲနော်တောင်ပေါ်ကဆင်းလာတော့လေမြို့မှာရောင်းဖို့ပစ္စည်းတွေချောပေါ်တင်ပေးလိုက်ရင်ဒီအတိုင်းဆင်းလာတယ်ဟောပြန်တော့လေတောင်ပေါ်မှာလိုတဲ့ဆန်တွေစားတွေကိုချောပေါ်မှာတောင်းတွေခွတ်တင်ပြီးပေးလိုက်တာပြန်တက်သွားတာပဲအေးအဲ့တည်းလို့မင်းကလည်းအလူလူသွားရင်ကောင်းမှာပဲကွာဟုတ်ပြောလိုက်ရအိုက်ဆန်က ເຖົ້າ,ໂຫກະດີດາຄັນປຽນພິດຈ້ວຍລີໜွားລີກວ່າ.ຕູ້ເນຍໂຕຫມັມມິເດ.ງ້າກ້າກະດີດາຄັນປຽນພິດກ້າຫມໍບໍ່ກວ່າ.ສຸປົ້າສະປົ້າຕົ້ວລີຍໍແຮ່ຈောက်ແທ້ພິດຕົ້ວແມ່.ດູໂລຍ ेत ັນໄວຕ້ອງຫມໍລັ້ນດ່ຽວອຸ່ນປຽນຫນີດໍອີ.ໂກອໍມາລີ.ອຍິນຕິຂောက်ກະຫມະເທມຫມະເພເຕດ້ວດາຄະຍາດູອຶດບລາວຈັນແລເຕດີເນາະ.ອະຄຸແລຫມະເທມຫມັດແດ່ອະໄຊລີມາ အပြံဒီတိုင်းပြန်မဲအတူတူအာလုံးအတွက်ကြိုးရှိတာပေါဗျာတိုက်တိုက်တွင်တွင်ပြောနေသည်ကိုကာနီကိုချီရန်အောင်မလီစင်းစားနေသည်ကိုကာနီပြောသလိုပင်ပြီခဲ့သည့်ရှက်ပိုင်းကသူတို့မူဆယ်အပြံသေးသွားသည့်ပစ္စည်းတထုတ်ချာအထိုင်းအလျောက်ငွေချေးရခဲ့တယ်လို့နန်းစုတာဆိုင်နောင်လေးရှင်းပြဖို့အတွက်သူထောက်ပံ့ရန်ဆုံးဖြတ်ထားသည်ထို့အတူငွေစာလေးများရှိမှန်းချက်အတိုင်းရရှိပါကရွာသူပြန့်ချင်းသည့်စိတ်ကလည်းရှိနေသည် လောက်ကြရအောင်ဒီတစ်ခါအစဉ်ပြေသွားရင်ငါလေးရွာပြန်လိုက်မယ်နောက်ပြီးမင်းတိမ်ရုံးတင်ရှိတဲ့ဆိုင်းနောင်လေးရှင်ပြပွဲကိုလည်းတို့ဝိုင်းကူညီနိုင်တာပေါ့တို့ဖွဲ့လည်းတွားနေကြဆိုတော့ဘသူမှလည်းရှာမှာမဟုတ်ပါဘူးကွာလက်ခံလိုက်ကြစို့မျိုးထူကလည်းတိုက်တွန်းနေပြန်သေးမျိုးထူပြောတာတော့အမှန်ပဲအောင်မလေးအနေဖြင့်ရခုချိန်တွင်မိမိလက်ထဲတွင်ငွေရှိပါကသူ့အပေါ်ကျေသူရှိသည့်နန်းဆူတို့မိသားစုအတွက်လည်းကူညီနေချင်တာအမှန် ထို့အတူလေးငါနဲ့လောက်ရွာမပြန်ဖြစ်တာကြောင့်ဖခင်ကြီးနဲ့ရွာကိုလွမ်းပြီးအရရန်ပြန်ချင်နေသည့်စိတ်အောင်မလေးရင်ထဲရှိနေတာကြာခဲ့ပြီဒီနှစ်ရွာပြန်နိုင်ရင်တော့သုံးနှစ်တကြိမ်ချင်းပါသည်သူတို့ရွာဖျားပွဲမိမာအမှန်ထို့အတူရှင်းပြဖို့ဆဲဆဲ나ကေပါသွားသည်သူညီလေးနဲ့မိခင်တို့အတွက်ရက်လေစွန်းတောင်းကောင်းကောင်းမသွက်ခရရတော့အဖြစ်များစသည်ဖြင့်အောင်မလေးတွေးမိလိုက်ရင်အေးကွာကိုကာနိအစီအစဉ်မင်းလက်ခံလိုက်တော့မြို့သူ ငါတဲ့ပြားမျက်ပစ္စည်းတွေမင်းထုတ်ပိုးပြီးအတင်းလုပ်ပြီးထားກွားဟုအောင်မာလီကပြောလိုက်တယ်လို့ကိုကာနီကအာရဝန္တစွာဖြင့်အေးဒီလိုလုံဆမ်းมาအောင်မာလီယာအရင်တစ်ခေါက်ထဲကမင်းတို့ကငါကစိတ်ချပြီသားမနှက်ပြဲမနှက်စုံအပြံမှာတဲ့သွားနိုင်မှုမြို့ထုနဲ့ငါတိုင်းပင်ပြီးစီစဉ်ထားလိုက်မယ်လမ်းကြောင်းပေါ်တက်တဲ့ရင်လဲတက်တော်လန့်ဆိုလဲတော်နံတင့်တယ်လို့သွားပေါ့ကွာမင်းတို့ကသွန်းနေကြဆိုတော့ဘယ်အဖွဲ့ကမှတန်တရားဝင်မှာမဟုတ်ဘူး မြမာလေတန်းနေချာလားလူစိမ်းမှမဟုတ်တာဒီတစ်ခေါက်ပစ္စည်းကောင်းတွေထဲမှာမြူးမြူးမျက်မျက်ပဲဟေကိုဂာနီကအာပါတရပြောနေလျင်မြို့ထူက"ကဲကိုဂာနီအလုတ်အရရစရန်တော့ချနော်လမ်းမာကမလို့မေကရှင်းစရာတွေရှိအောင်မဲโอเคရစီမဲရှင်းစရာရှိလေဒါနဲ့ရှင်းလိုက်ပါကွာ"ကိုဂာနီကလက်ညှိုးနဲ့လမဝိုင်းပြလိုက်ရင်တဟားဟားရနေသည် ဖြစ်ဖြင့်သူတို့စီစဉ်ထားသည့်နောက်တနေ့နန်းစစောစောတွင်ကိုကာနီကဆိုင်ကယ်အလွတ်တစ်စီးဖြင့်ရှေ့ပြေးလောက်ထွက်ခဲ့သည်ပစ္စည်းများကိုကျစ်လက်စွာထုပ်ပိုး၍ကယ်ဒီဆိုင်ကယ်မောင်းသူများကိုဆိုင်ကယ်တွေအပြန်နဲ့အတူရော၍ပုံမှန်အတိုင်းမူဆယ်ဘတ်တုမောင်းထွက်ခဲ့ကြ၏တရားငါးမိုင်အဝေးလမ်းចောင်းကျက်တဲ့ဟေမော်တော်ပန်ဂျုံလမ်းကနေနတ်တောင်ဘတ်ထွက်ပြီးမှစိတ်စမ်းကြွလမ်းဘက်ကပြောင်းဝင်ပဲအားလုံးရှင်းနေနော် ကိုဂာနီကလမ်းចောင်းအចောင်းသူတို့အဖွဲ့အားပြောပြီးထုံးဆောင်အတိုင်းရှေးကနေဆိုင်ကဲကိုအပြင်းမောင်းသွားပြီးကိုရောင်ဖြောက်လိုက်သည်သူပြန်ပြစ္စည်းတွေလာသည့်ဆိုင်ကင်ငါးစီးကိုအောင်မလီဥဆောင်၍မော်တော်ရွာအထွက်ဘုန်းကြီးကျောင်းလမ်းအတိုင်းဝင်လာခဲ့သည်လေးမိုင်ခန့်ဝင်လာသောအခါလမ်းဘေးဝဲရွတွင်ခြုံတော်များတောင်းရများတားရှိပြီးလမ်းမှာလည်းကျန်းတီထက်ကျန်းလာသည်တချို့နေရာများတွင်မိုးမကုံကင်ကကာချီများသွားထားသည်ဖြင့် တပတ်ဆောင်နေကြီးတွေဖြစ်နေသည်သူတို့အဖွဲ့ခྱི་တဝက်ကြော်ပေါက်ခဲ့ပြီးလမ်းတွင်ဗာအခက်အခဲမှမရှိတချို့နေရာများတွင်ဝလုံးတန်းလေးများယာယီထိုးသည့် water gate တဲလေးများကိုလည်းအနှဲငယ်ကြိတ်ချပေးရုံဖြင့်အစဉ်ပြေပြေဖြတ်လာခဲ့သည်သူတို့ဖြင့်ဟူပေါ့ရွာတရာကိုကြော်ခဲ့ပြီးမူနတ်တောင်ရလမ်းခွဲရောက်ရန်သိပ်မလိုတော့နတ်တောင်ကြော်လျင်သူတို့အတွက် okay ဖြစ်အောင်မလီစဉ်းစားရန်ဝန်တာနေသည် တီတစ်ခေါက်ပြေးလျင်သူလူချင်းទីအတိုင်းအဆင်ပြေမှမို့ပီတီဖြစ်နေသည်။စောင်းတွင်းပေမဲ့လမ်းကတိထာမောင်းနေရသဖြင့်ချွေးတွေရွှဲနေသည်။ချွေးပြန်နေသည်ကိုမတုပ်အောင်အောက်မလီတယောက်သူ့စိတ်ကိုနဲ့သူပျော်ရွှင်နေသည်။ထို့စဉ်ခရယာတန်းနှင့်အတူလမ်းအကွေ့တွင်ဘွားကနေပေါ်လာသည့်လူတစုချုံသူအတွေ့ရက်သွားသည်လိုစိုင်းကလေးအလိုလိုရက်သွားသည်။တည်တည်ချာချာကြည့်ပြီးတော့အဖွဲဆောင်ပါဝင်သည့်စစ်စေးရေးအဖွဲများပင် နောက်ဆုံးအဖြေကသူတို့ဆိုင်ကငါးဆီလုံးဖမ်းမိသည်တေလာတိပစ္စည်းတွေရှာဖွေသိမ်းဆည်းပြီးသူတို့ငါးဦးစလုံးတရားရုံးတွင်ဥပဒေအရအရင်ဆိုင်ခဲ့ရသည်နောက်ဆုံးတော့ပညာပေးကာလာကြော်လွန်ခဲ့တဲ့ဖြစ်အဖွဲ့ဆောင်ပါသောမိုဘိုင်းတင်းအဖွဲ့ကဖမ်းမိသွားခြင်းဖြစ်သည်အောင်မလေးရည်ရွယ်ချက်တွေပြုတ်ပြက်ခဲ့ရပြီးတာတိရှင်ပြပွဲကိုကိုအောင်မလေးအပြင်ရောက်မှလောက်တော့မယ်နော် နန်းစိုးကအောင်မလီတို့အဖက်လားရှိုးထောင်ပိုးဒီနေကငိုရင်ပြောနေသည်နန်းစိုးရဲ့စိုင်းတော်လေးရှင်ပြူအမေပြန်လာခဲ့ပါမယ်စောင့်နေနော်အောင်မလီယာငါအတန်တန်ပြောရက်နေကွာကုထုံးမြိုင်ကမချီတင်ငယ်ပြောရှာသည်အောင်မလီ तू အမားကြောင့်ဘလို့မှဖြေရှင်းချက်မပေးအမားကိုသင်္ကန်းစာယူရုံကလဲလို့ तू မတန်နိုင်နော်ငါနေမျိုးထူးတို့အကြောင်းရွာကိုကြုံရင်ပြောလိုက်ပါစီယာဦးယာ။ ఓ ကွာဘသူပဲဖြစ်ဖြစ် ငါတို့အကြောင်းကိုအမှန်ပြောပြပါဓာအားမနောက်လူတွေနောက်လူတွေငါတို့လိုမဖြစ်ရအောင်လို့ပေါ့ကွာပြောရင်းအောင်မာလီအသံတိမ်ဝင်သွားသည်အောင်မာလီတို့ကိုလာရှုထောင်သူပေါ်ရန်ကာလီပိန်လှိမ့်သွားတာကိုကြည့်ရင်းနန်းစုမျက်ရည်တွေတလဲလဲကျလာရင်းမျက်စိတစုံလက်ပြနေသည်တို့စီကိုမပြန်လာခဲ့ပါအောင်မာလီယာတို့နဲ့အတူတောင်းရလုံဆမ်းပါကွာကိုဆိုင်တို့ရဲ့ဤစကားသံသူရင်ထဲတွင်ပဲ့တင်ထပ်ချာနေပြီး အောင်မလေးကောင်းချင်းခဲ့တာမှမေနေသည်။စာမဖတ်လို့ပဲဖြစ်ဖြစ်မသိလို့ပဲဖြစ်ဖြစ်ဥပရေကိုခြုံဖောင်းမိရင်ဥပရေအရာအေးယူရာခံရမှာပဲ။တရားယုံတွင်ရှေ့နေကြီးဥဒင်ကျော်ပြောခဲ့သည့်စကားအောင်မလေးဤနာထဲအခါခါကြားမိရင်ကာလီမောင်းနေရသူစိတ်ချင်းကျဆွခြင်းပါခဲ့တော်၏။တမီးလေးရင်ပါဖြစ်လို့ဒီအလုံးမျိုးလောက်ရတာလဲဆီယမအကိုပြောပါအောင်။ ဆီယမလေးဖ e, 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 si si ြူဖ si si ြူတေယောတူအတမ်းမှာတုံးနန်းចောင်းသူလေးတူတူးမအီပကုန်းကိုကင်ထားပြီးမေရင်မေရင်မျက်ရည်တွေစီးချနေသည်ဆီယမလေးဖြူဖြူနဲ့တူတူးမလေးတို့ကိုကြည့်ရင်ဆီယမလေးခင်သဲ့လွင်လဲငိုချင်းတလူလူဖြစ်လာသည်ဟင်ပြောစမ်းမအောင်တမီးရဲ့ပြောလေဆီယမလေးဖြူဖြူအသံကျဲထွက်သွားသည်လို့တူတူးမလေးမှရှိုက်လိုက်ရန်ဆီယမမှုဘိုးနဲ့အင်ကြီးဘိုးလေးလိုနေလို့အဲ့ဒါတမီးအမေကနေဟာနေရှာဆုလို့ပါ ဟင်အဲ့ဒီလိုလားသမီးရဲ့ဒါနဲ့သမီးမေကဘယ်မှာလဲဟိုရွာထဲမှာပဲမဟုတ်လားရွာထဲမှာမဟုတ်ဘူးဆီယာမတ်ဟိုရွာအစွန်ကားလန်းဘေးကတဲတန်းမှာပါကဲလားဆီယာမတ်ဆိုင်ကေပေါ်တက်ခက်ခင်သစ်လွင်ရူးမာလေးတို့အမေနဲ့တွားတွေ့ရအောင်ဆီယာမတ်လေးဖြူဖြူကတဆက်တည်းပြောရင်းဆိုင်ကေကိုဆက်နို့လိုက်သည်တို့ပြင်ဆီယာမတ်လေးဖြူဖြူနဲ့ခင်သစ်လွင်တို့နှစ်ယောက်တူတူမာလေးကိုဆိုင်ကေပေါ်တင်လာရင် ကောက်ခိုင်မျိုးထဲမှာလိုင်စင်စတောင်ပတ်တို့ပြန်လှည့်လာကြသည်မကြမီလိုင်စင်စတောင်ကြီးအလောတဲစုလေးများရှိရာသို့ရောက်လာသည်တူတူမလေးခေါ်သည်တဲလေးအနီးရောက်လာလျင်အသက်30-40ဆူပြီမဲအမေဦးတယောက်လိုဖြစ်နေသောအမျိုးသမီးတအုပ်ကိုတွေ့ရသည်တစ်ဥ widetilde ဖုနဲ့တင့်မြင့်များကိုရေဆေးနေသည့်ထိုမျိုးသမီးကအတင်းထလာရန်ဆီယာမလေးခင်းတလွင်တို့ကိုကြည့်ကာပြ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 န်တမိဘာဖြစ်လာတာလဲ အော်ဒီကညီမတို့ရယ်တမီးမဘာအပြည့်ရှိလို့လဲသူခိုးလွလာဟင်ဟူအလောတကြီးမေးရင်သူတမီးလွယ်ဧကလီကိုဟိုစန်းဒီစန်းလောက်နေသည်ဆရာမလေးဖြစ်ဖြစ်ကတပြင်းချလာရင်သူ့မဘာအပြည့်မရှိဘူးအမကြီးအပြည့်ရှိတာကဒီကအမကြီးလို့ထင်ပါလေရှင်ဟုတ်ပါတယ်အမကြီးဒီကလေးကိုအမကြီးခိုင်းလိုက်တဲ့အလောက်ကအပြည့်ရှိနေပါတယ်ကျမတို့ကအခုမကြာခင်ကမှတူတူမလေးနေတဲ့ခြံကိုပြောင်းလာတဲ့ဆရာမရိပါအော် ပြောရင်တူတူမှလေဤမိခင်ဖြစ်သူမှမျက်နှာညှိုးငယ်သွားပြီး"အော်ဆရာမပြောတာတိပါပြီဆရာမရယ်အပြည့်ပြောလေခံရတော့မှာပဲကျမတို့အဖြစ်ကဒီလိုပါ"ဟိုးလို့ငေါငဲတဲ့ငါးနှစ်လောက်ကစားပြီးဒီကာလနဲ့ပြင်းတဲ့အလုသမားတွေအဖြစ်ကျမတို့ほမြင်လက်ပိုင်းကရောက်ခေတာဆရာမတို့လည်းဒီလမ်းတစ်လျှောက်မှာကာလန်ခင်းတဲ့အလုသမားတွေတဲစုလေးတွေတွေ့မှာပေါ့ရှင် ခင်တဲ့လွင်နဲ့ဆရာမလေးဖြိုးဖြိုးတို့တူတူမလေးအမေစကားကိုကောင်းနိုင်ပြလိုက်သည်။အိုးတူတူပြောမယ်ဆရာမရဲ့ဒီလိုနဲ့တူတူမလေးအဖေကအလုလုရင်းရှုတ်တရပြပြီးမပြောနိုင်မဲတီခဲ့ပါရဲ့။ရှင်ဟုတ်ပါတယ်ဆရာမဒါနဲ့ကျမလေးကြံခဲ့တဲ့အကြီးမတူတူမလေးရဲ့ဟိုးမှာအိတ်နေတဲ့ตาลိရဲ့နဲ့ဒီတဲစုလေးမှာစက်နေရင်ဘဝတူတွေနဲ့မိသားစုတွေလိုဖြစ်ဖြစ်တင့်မြှိရှာနေစားစင်း ထင်းခုတ်နဲ့ရုံးကန်ခေရတာပါအဲဒါကြောင့်တမီလီအတွက်အဲ့ဒီလိုခိုင်းမိတူတူမအမေကပြောရင်းငူချလိုက်ပါတော့ဤမငူပါနဲ့တော့အမကြီးဟောဒီတူတူမလေးရဲ့အဝတ်အစားကအစားကျွန်မအားလုံးတာဝန်ယူပေးစေဒီလို بوا မျိုးနဲ့တော့တမီကိုဖြည့်ရှင်းမခိုင်းပါနဲ့အမကြီးရဲ့ဟုဆီယာမာလီဖြူဖြူကစေတနာအပြည့်ဖြင့်ပြောနေသည်အိုးဘလို့ပြန်ပြောရမလဲဆီယာမာလီရဲ့ကျွန်မကျွန်မတမီလီကို ကူဝနာကုဓာတီသုဒလိုဖြစ်နေလိုပါကျမတို့လိုစုတ်ချတဲ့မိသားစုကိုဆီယာမာလေးတို့ပညာတတ်ပြီးဟိုဘာပြောရမလဲဂုံရှိတဲ့လူတွေကအေးတူယူလို့တယ်ဆိုတော့မယုံနိုင်စရာဖြစ်ရပါရဲ့ရှင်ဘျောရင်လက်အုပ်ချီ၍ပြောနေလျင်ဆီယာမာလေးဖြူဖြူကကြပြာကြာလက်ကိုဆုပ်ကိုင်လိုက်ရင်အိုးနေပါစေမကြီးရဲ့ဘာမှအာမငင်နဲ့ကျမကိုကြင်စာတယ်ရှင်းရှင်းပြောရရင်ကျမလည်းငငယ်ကဒီလိုတောင်းစားခဲ့ဘူးတဲ့ ရှင်အခုတခါဒူးတူးမလေးဣမိခင်သာမဟုတ်ဆရာမလေးခင်သွဲ့လင်ပါဆရာမလေးဖြူဖြူစကားကြောင့်အံ့ဩသွားသည်ကျမရှင်းပြမယ်လူဘဝမှာကိုဘဝအမှန်ကိုသိတတ်ရမယ်အမှန်ကနေအပြည့်အောင်လုပ်ရမယ်လို့ကျမတို့ Jesus ရှင်ဆရာကြီးဦးမင်းမြတ်ခေါင်ကလမ်းညွန်ခဲ့တာတင်ပြခဲ့တာဖေးမခဲ့တာဆရာမခင်သွဲ့လင်လဲဆရာကြီးကိုသိပါတယ်အဲ့ဒီဆရာကြီးကလမ်းပေါ်မှာလှူရှာပြီး တူတူမလေးလောက်သလိုရုံးကန်နေတဲ့မိသားစုအလုံးရဲ့ဘဝအလုံးကနှောက်ရှုံရတဲ့ဘဝကလည်းဘဝသက်တွေဖြစ်အောင်ထူထောင်ပေးခဲ့တာပေါ့ဟုအစချီကသူတို့လိုမိသားစုများမိသားစုအလိုက်တောင်းရန်စောင့်နေမှုများတာသမီများကိုလက်ဆက်ကမ်း၍ထူပွားရတဲ့အတွင်းကအချောင်းခိုးအရချောင်းအရင်မရှိဆိုသလိုစိတ်ထက်တွေဖြစ်ခရကြောင်းထိုမိသားစုများမှာလူငယ်လူရွယ်လေးများလည်းအတုမြင်အတက်တင်ကဒီလိုဘဝမျိုးတွေမှာပျော်ပိုက်ကြုံကြောင်း သူမအနေနဲ့လည်းငယ်စဉ်ကဒီလိုဘဝမျိုးဖြစ်ခဲ့ပြီးလမ်းပေါ်တွင်လှောက်ရှားခဲ့ကြောင်းနဲ့ဆရာမင်းမြတ်ခေါင်နှင့်တွေ့မှဒီလိုဘဝမျိုးတွေစွန့်လွတ်နိုင်ရန်လုပ်ငန်းတွေရှာဖွေပေးခဲ့ပြီးမိသားစုလူသေးသူတွေတူလာနိုင်ကြောင်းတားငေတပိငေများကလည်းအခမဲ့ပညာသင်ပေးကဘဝတွေပြုပြင်ခြင်းများဖြင့်ဂယုဏမေတွင်ပြန်လဲပုံသွင်းချင်းခံရကဘဝတွေပြောင်းလဲတိုးတက်ခေရာကြောင်းပြပြနေသည် ဆရာမလေးဖြူဖြူသူဘွားအမှန်ပြောပြနေသည့်စကားများကိုနားထောင်ရင်ပို့ရွေးအန်အောနေသည့်ကဆရာမလေးခင်သည်လွင်ပင်ထို့အတူဆရာမလေးဖြူဖြူဤစိတ်ထားယူဆချက်များအပေါ်ဆရာမလေးခင်သည်လွင်လေးစားပြည့်ရန်လေးစားရသည်လို့အားချအတူယူမိသည့်စိတ်ဓာတ်များဖြစ်လာမိသည်ထို့အတူမိမိအတွက်အားရင်တွေပြည့်လာသည်လို့ခံစားမိလိုက်သည်အဲ့ဒီလိုအမှန်ကိုလန်းညုံပြီးဖိမကူညီမဲ့သူမရှိခဲ့ဘူးဆိုရင် ကျမရဲ့ခွက်တစ်ခုအရင်ပြတဲ့ဘဝကနေကျမရဲ့အတွေ့အကြုံဘဝတူဘလောက်ပွားပြီးဘလောက်များသွားမေဆိုတာမတွေးရเสียပဲရှင်အဲ့ဒီဘဝအတွေ့အကြုံတွေဟာကျမအတွက်အားဖြစ်တယ်လို့အများအတွက်လေးတားခဲ့တာပေါ့ဘဝဖြစ်ရမှန်ကိုကျမမမေ့ဘူးအခါအခွင့်ကြုံတိုင်းအားလုံးအကျိုးရှိဖို့အတွက်နဲ့အ धिक အားဖြင့်ကျမနဲ့ထိတွေ့နေတဲ့မျိုးဆက်တွေဘဝတိုးတက်ရနံအတွက်ဇက်လန်းတစ်ပုတ်ဖြစ်စေဖို့အမြဲဖို့ထုတ်ပြောခဲ့ပါတယ် ထား့ချမှာရဲ့ဘဝတစ္စာတရားလို့ခံယူထားပါတယ်ဟူဆီယာမာလိဖြိုးဖြိုးကသူ့ယုံကြည်ချက်ကိုပြပြနေသည်ချီကျူ ल ल းပါတယ်တငယ်ချင်းရဲ့လေးစားပါတယ်နောက်ပြီးမင်းစိတ်တက်ကိုအားချပါတယ်ကဲတမီလီတူတူမတမီဆီယာမာစကားကိုကြားတယ်နော်နောက်ကိုဒီလိုအလုံးမျိုးဘေတော့မှဆီယာမာလိခင်တယ်လွင့်စကားမဆုံးခင်မှာပင်တူတူမလေးကမလုံတော့ပါဘူးဆီယာမာလက်ကလေးပိုက်ပြလိုက်သည် တူးတူးမကြီးစကားသံကြောင့်အလုံးအီရှင်တဲ့အထုသက်ဖြင့်ဆီယာမာလေးဖြူဖြူအီရှင်တဲ့တွင်ခနကနေဝမ်းသာမှုနဲ့အတူပီတိတွေဖြစ်စေသွားပါတော့သည်ဆီယာမာတို့အိမ်မင်ပေးသွားတယ်ခမန့်ဆီယာမာကြီးရွာလူကြီးအိမ်ခနလေးတွေ့ပါတယ်အခုချောင်းချင်အမိပြန်ရောက်လာမှာပါခနလေးစောင့်ပါဦးရှင်အเจ้าအပြင်ဘက်တွင်ခြေကားလေးရပ်ထားပြီးဆားဆီယာအထုပ်အချို့ဆွေးဝင်လာသည်လူတယောက်အမေကိုဆီယာမာလေးဖြူဖြူပြွက်လိုက်ရင် タイยันไทยกองตะคู่อยู่ไปไลติญาบาเลเสียมาเลดิปิสี뢰ตาเสียมาถออีมัยกูไปไลบามูเสอกะตู้อเมริกาไปไลตาบาเซียอูลาไปดวาเดลุเปียวไปไลบาฮูเปียวยันเลตတွင်ซွဲทาတော့อထုံ냐ซ้าเสียา냐เทထာသည်ဖူ냐ကိုလှမ်းပေးနေသည်เสียมาလေးဖြူဖြူกะไปသည်ปิสี냐မနိုင်မ నే อยู่နေသည်ကိုအဝေးတခန်းจော်มาလှမ်းတွေးไลသဖြင့်เสียมาလေးခင်တဲ့လွင်တียวအခန်းပြင်ถွက်ลาခြင်းဖြင့် ပပဆီယာမကြီးခံတယ်တခါတည်းထည့်ပေးထားလိုက်မယ်ဟင်နေနေစာလေးဇာလေးမဟုတ်လားဟင်ရုတ်တရက် mê လိုက်သည်လူစိမ်းကိုဆီယာမလေးခင်သွဲ့လယ်မော့ချလိုက်ရင်ဟင်စီယာဦးနေစီယာဦးဟုတ်တယ်နော်ဟာရှာလိုက်ရတာဇာလေးယာရွှေတောင်တန်းကစီယာဦးမှစီယာဦးစစ်ပါဟာနေဒီမှာဆီယာမလေးဖြစ်နေတာပေါ့နော်ဝမ်းတာလိုက်တာဟာအောင်မလေးဒါတိရင်အရန်ဝမ်းတာသွားမှာပဲဟာ ဆီယမလေးခင်သဲ့လွင် ਨੇ အဲ့ဒီဆီယအူ့ကိုအားရဝမ်းသာပြောနေသည့်စကားများကိုဆီယမလေးဖြူဖြူတအံတော်ဖြစ်သွားပြီးစိတ်ဝင်စားစွာနားထောင်နေမိသည်ဆီယမဖြူဖြူဒါကတို့ရွာကတငဲချင်းဆီယအူ့တဲ့မတွေ့ရတာငါးနှစ်တောင်ကြာခဲ့ပြီမှပြန်တွေ့ကြတာလေအဲ့ဒါကြောင့်ဟုဆီယမလေးခင်သဲ့လွင်ကပြောနေသလိုဆီယအူ့ကဟုတ်တယ်ဆီယမရေဒါကျွန်တော်မျိုးဝကျွန်ဘော်ကတရွာထဲနေတရည်တဲ့တော့ငွေတငဲချင်းတွေပါဈာလီခဏနေအောင်နော် nga aumali a chang le pyo pya ya aw me akhu nga ro ga tu tui bo la shu twa cha ma ka bo ma nga ne lai la de ait de twi le pa de de khana twa khwal lai aw me no a ya wan ta swa phyin pyo yin sia u ga che ka ni si a pi shao twa phyin la han che han mya phyin pyo pya ni di ko hlan twi ni ya di ka bo ma a myo tami ti yau kali ti yau ne a myo ta ne yau a sin la phyin chaung ba thu sia u ne a du pa la di oh tu ru ba la ဆီယာမလီခင်သိလင်တေရောအနီးရောက်လာသည့်သူများထဲမှာအမျိုးသမီးနှင့်ကလေးကိုမမိသွားသည်ဒါကငါတို့ကိုအယားယားလိုက်ပြီးလူရောကာရောကူညီနေတဲ့ကိုအိုက်ဆန်နဲ့ဒီကဆီယာမအီမိုင်လည်းရှင်းနေတယ်ဒါကကိုဆိုင်ထွန်းမြတ်နဲ့သူညမနန်းဆူတဲ့ဒါကနန်းဆူရဲ့တားလီပေါ်အောင်မလီရဲ့အသည့်တွေလေးဟုမိတ်ဆက်ပေးနေစဉ်ဆီယာမအီမိုင်ရောက်လာပြီးဟောဆီယာဦးနဲ့အိုက်ဆန်တို့တောင်ရောက်လာပြီလားဒါနဲ့ဧည့်သည်တွေပါပါလာတယ်လား ဧကမထိုင်ကြပါဆီယာမလေးတို့အခါကြီးလုံပေးအောင်ခွင်ဆီယာမအီမိုင်ကပြောလိုက်သည်ဆီယာဦးကအီမိုင်ရေဒီကလေးကလေအောင်မလေးကိုအယံတွေ့ချင်တယ်လို့ကြောင်းခွင့်ပြုပြီးခေါ်လာတာသူတို့အလုံးကအောင်မလေးကိုလာရှုမှထောင်းဝင်းစာတွေးဖို့လိုက်လာကြတာလေဟင်အောင်မလေးကထောင်းချနေတယ်ဟောက်လားဆီယာဦးဆီယာမလေးခင်သင့်လွင့်တုံလှုပ်သွားပြီးတအံ့တဩမေးလိုက်သည်ဆီယာဦးတစ်ပြင်းတစ်ချက်ချာချင် ကဲငါအဆအဆုံနေတည်အောင်ပြုတ်ပြပါမယ်အောင်မာလီကဒီလိုဟသူ့ဖြင့်ဆီယာဦးမှအောင်မာလီတယောက်ဆီယာမာလီခင်သဲ့လွင်တဖြစ်လဲဇာလီကို샤ရန်ရွာမထွက်လာခဲ့ဒီမှာစာရွေးအောင်မာလီမျိုးထုနှင့်သူတို့မူဆယ်ရောက်ပြီးစာဝတ်နေရေးအတွက်ရုန်းကန်ခဲ့ရပုံအောင်မာလီဆိုင်ကမှောက်တဲ့ဖြင့်နန်းဆူလိုမိသားစုကအသက်ငယ်ပြီးစောင့်ရှောက်ထားပုံကအဆာတရားမဝင်ပစ္စည်းများတွေခဲ့တဲ့ဖြင့်ထောင်ချခဲ့ပုံများကိုပြုတ်ပြလိုက်သည် ဟင်အလ <hel> ု by by ံးကတော့စိတ်မကောင်းစရာတွေပါလားဟေအင်းလေဒါပေမဲ့အခုပြန်တွေ့ရပြီပဲဝန်တာရာမပေါ်အောင်မလေးကလည်းငါစိတ်မကောင်းတဲ့အကြောင်းတတိယရတဲ့အကြောင်းပြောပြပေးပါဟေဟူဆရာမလေးခင်သဲ့လွင်ကပြောနေလျင်ဇေယဦးကအေးပါဟာငါပြောလိုက်ပါမယ်ဒါမှသူလည်းစိတ်ချမ်းသာမှာနေခုလို့ဆရာမလေးဖြစ်နေတဲ့အကြောင်းလေအောင်မလေးသိရင်အယံဝန်တာသွားမှာတိလာဟုပြောလိုက်လျင်ဆရာမလေးခင်သဲ့လွင်ကအတန်ငယ်စဉ်းစားနေပြီးမှ မဆူရတော့မီကိုတစ်ချက်挥ကြည့်လိုက်ကတစ်ပြင်းတစ်ချက်ฉายင်အေးငါလေးတွေ့ချင်ပါတယ်ဒါပေမဲ့အချိန်นี้အလုံးကပြောင်းလဲသွားပါဖြင့်ကိုလဲကူရှောက်ရမယ့်အခြေဖြစ်နေပါပြီလို့ပြောပြပါနောက်ပြီးအမှန်ပြောရရင်ငါရွာကဘသူနေမှထမတွေ့ချင်တော့ဘူးဟဲ့ဟုပြောလိုက်ချိန်တွင်ဇေယဦးကအလိုတချီဖြင့်ဘာဘာပြောတယ်စာလေးနင်ကဘသူမှမတွေ့ချင်တော့ဘူးဟုတ်လားနင်အောင်မလီနဲ့တွေ့ရအောင်မယ်လေနင်တို့နှစ်ယောက်က ပြောနေရကဆ ਿਆ မာလေးခင် widetilde လွင်ကလက်ကလေးကလိုက်ဟန်ငါပြောတာနားထောင်မအောင်เสียอาอุเยလူတွေဘွားကစိတ်ကူးရင်ထက်စမ်းကြဲတယ်ဆိုတဲ့စကားနှင့်ချဘူးမှာပေါ့အခုငါကိုပဲခြီလေဇာလေးကနေခင် widetilde လွင်ဆိုတဲ့နာမည်တွင်လာတာကအဆအများကြီးပြောင်းလဲနေတာနာမည်အရင်စစရမင်းဆိုတာတိကျပေမဲ့အလုံးကခင် widetilde လွင်လို့တယောက်ကစာခေါ်ရင်နှုတ်ကျူးနေကြတာအဲ့အရာတွေကအဆဘဝအပြောင်းလဲတွေပါဟာ နောက်တော့နင်တို့တီမာပေါ့ကဲပါဟာငါပြောတဲ့စကားလေးကိုအောင်မလေးကိုပြောပြအောင်ပြောလိုက်ပါဟုပြောရင်မျက်ရည်တွေစို့လာသည်ထိုမြင်းဝင်းကိုချင်းရင်ဆီယာမအီမိုင်က"ဩစကားကောင်းနေတာနဲ့ဧည့်သည်တွေအခိုင်းရင်လက်ဖက်စားကြပါအောင်"ဟုတ်ကဲ့ရှင်နန်းစိုးကပြောလိုက်သလိုအနာတွင်ထိုင်းနေသောဆိုင်းနောင်လေးက"မေမေဟိုတောင်ကြီးကဘာတောင်ကြီးလဲဟင်"ဘာတောင်ကြီးလဲဆိုတော့တားကူမေမေပြောပြဘူးတဲ့နဂါမင်းသားလေးနဲ့ ယူစာကြီးတပီပုံမြန်ထဲမှာပါတယ်ခွိုင်ဆန်စစ်တောင်ကြီးပေါ့ကွယ်အော်ဟုတ်လားမေမေခွိုင်ဆန်စစ်တောင်ကြီးဆိုတာတကယ်ရှိနေတာပေါ့နော်တကယ်ရှိတာပေါ့သားရယ်ဟုနန်းဆူကပြေးလိုက်သလိုဆီယာမအီမိုင်ကစိုင်းနောင်လေးကိုကြည်ရင်ခွိုင်ဆန်စစ်တောင်ကြီးဟာပုံမြန်ထဲမှာရောအခုမြင်နေရတဲ့အနေအထားရောတကယ်ကိုအတိတ်ပဲမျိုးစုံနဲ့ဖောဆောင်ပြနေတဲ့တောင်ကြီးပေါ့ကွယ်အခုသားလေးမြင်နေရပြီပဲကဲသားလေး လိမ်မော်သည်ရိစားအောင်ကာစီရတာညီးနေရောပေကဲဒီကအကိုတို့အမားတို့လည်းစားကြပါအိုက်ဆန်စားအောင်လေတို့ဖြင့်သူတို့ဆီယာမအီမိုင်ចောင်းဧကန်တွင်ရင်းနှွေးချမ်းတောင်းရန်ခဏနာခန့်စကားပြောနေသည်ကဲဆီယာမကြီးရငါတို့ကိုခွင့်ပြုအောင်လာရှုအချိန်ဆောရအောင်တို့မှလမ်းမှာကားအတက်အဆင်များတဲ့ပြန်လာတဲ့နေမှာအေးအေးဆေးဆေးဝင်သားမယ်ဟုအိုက်ဆန်ကပြောလိုက်သလိုဇေယဦးကဆီယာမလေးခင်သစ်လွင်ကိုခြေရင် ဇာလိရေငါ့တို့တွားအောင်မယ်။အော်အေးအေး။ဆေးအမလေးခင်သဲ့လွင်တေယောသူတို့စကားဝိုင်းမှစကားများမချာတစ်ချက်၊ချာတစ်ချက်။သူအတွင်းနဲ့သူအတွဲလွင်နေရမှာဇေယဥစကားကြောင့်အလိုက်သိပြန်ပြောင်းလိုက်သည်။သူဖြင့်အိုက်ဆမ်မောင်သည့်ချစ်ကားလေးမှာဖရန်စစ်တောင်ချီကာလာစီတို့မျိုးနီလမ်းလေးမှာမောင်းထွက်သွားတော့သည်။သူတို့ကလေရှေ့တူရှူမှာတော့ဖရန်စစ်တောင်ချီကိုထီထီမှမားမြင်နေသည်။ ทีทีมามาရှိနေသည်လိုင်စံဆက်တောင်းကြီးပေးတ क्षा ပုံစံသူနီနီတောင်းများကိုလဲအစီအီလမ်းမြင်နေရသည်သူမြင်ငွေများကိုကြီးရင်ဆရာမလေးခင်သဲ့လွယ်သူတို့ဘဝများသည်လဲပုံမြင်နေကလိုင်စံဆက်တောင်းကြီးလို့အစိမ့်စိတ်အမှောင်မှัว၊ကွဲကလေးတလားတွေးမိလายရင်ပင့်သက်တစ်ချက်ချမိလိုက်တော့၏ကိုဆိုင်သူမြတ်တို့ကျွန်တော်အတွက် ਨੇ ဒုက္ခတွေများပါပြီဗျာဟာမဟုတ်တာဘဲအောင်မလေးရာမင်းနေငါတို့မိသားစုချားမှာ ဒီလိုစကားမျိုးတွေပြောရမယ့်လူတွေမဟုတ်ပါဘူးဟုတ်ပါတယ်ကိုအောင်မလေးနန်းဆုတို့မိသားစုအလုံးတောင်လာတွေ့ချင်တာပါအမေကဆိုသူ့ကိုယ်တိုင်ကြော်ချက်ပေးလိုက်တာနန်းဆုစကားချလိုက်ရတော့အောင်မလေးတယောက်သူ့အပေါ်တန်ဆင်ရှိသည်နန်းဆုတို့မိသားစုမျက်နှာများကိုပြေးမြန်လိုက်မိသည်ဦးဦးကဘယ်တော့တောင်စီပြန်လာမှာလဲမြ мян မြန်ပြန်လာတော့ဒါမှသားကိုမိမိကရှင်ပြုပေးမှာတဲ့စိုင်းအောင်လေးစကားကြောင့်အောင်မလေးငိုင်ချသွားသည် သားလေးဥကိုဘာတွေမေးနေတာလဲဥဦးကမကြခင်မမီတို့အိမ်ပြန်လာမှာပါကဲဥကိုနှုတ်ဆက်လိုက်တော့နန်းစိုးကသားကိုချော့မပြောလိုက်သည်ဥဦးသွားမယ်နော်အောင်မလေးသွားမယ်နော်အောင်မလေးညီလေးအကူတို့ပြန်တော့မယ်နန်းစိုးတို့မိသားစုကနှုတ်ဆက်နေသည်ကိုအောင်မလေးရီဝေစွာချီရန်ခေါင်းငိတ်ပြလိုက်သည်နန်းစိုးတို့မိသားစုခလန်းလန်းရောက်သွားမှဇေယျဦးကအောင်မလေးအနာကလန့်ရန် အောင်မလေးဇာလေးကိုငါပြန်တွေ့ပြည်ກວ່າເຫີເຮົາຫຼາເບ້ມມາແລະຕူ bà ລົງນີ້ແລະອະລໍດຈີ້ເມໄລໄດ້ແຕ່ເປັນຊີຍາອູກະဇາລີອາຈອງກໍອ ടു ຊົ່ວປ ्यो ပြ່າလိုက်ດີບາဇາລີກະຍွာກະບດຸນេះມາບໍ່ຕື່ຈင်ຫມູກູລ້າກູຊ່າເຮົາຫຼາເມງງາຕູ້ໂຮຊ່າနေແລະອາຈອງມາປ ्यो ပြ່າບໍ່ຫຼາຫາອະໄຖເປັນມາຊິໄລດາກວ່າອောင်ມາລີອັນຈ ેર ດວາດີງາပြောပါတယ်ດຶງເງິນຊິນຍາປ ્યો ດາມາໂດຍွာກະຕັດລາແແລະອາຈອງກະຊາພິ အခုချိန်ထိအเจ้าမှပါတယ်။ तू ကဘာပြောလဲ။ဘဝဆိုတာဒီလိုပါပဲတဲ့။ तू ဘဝလဲဒီလိုပေါ့ကွာ။မြို့မနဲ့မှထားတာတွေနဲ့ရင်ဆိုင်ဖြေရှင်းနေရတယ်တဲ့။ဒါတွေကိုနောက်မှ तू ပြောပြမယ်တဲ့။အခု तू မာနာလေးသာပြောပြလိုက်ပါလို့ငါ့ကိုမာလိုက်တယ်ကွာ။တော်ကွာ။ငါဘာမှမကြားခြင်းမူ။ तू နဲ့တွေ့မှဖြစ်မယ်။ငါရှင်းပြမယ်ကွာ။အမှမလေးမချစ်တဲ့ငယ်ပြောနေသည်ကိုဇေယားဟုက။ကဲပါတငယ်ချင်းရဲ့အချိန်တွေလိုပါသေးတယ်။ လေလေဇာလီပြည့်တလို့မျှော်မှန်းမထားရတွင်ရဲ့ရင်ဆိုင်ဖြေရှင်းနေရတာပဲမဟုတ်လား။ကောင်းအေးထပြေစဉ်းစားပေါကွာ။ကေငါသွားမယ့်တငဲချင်းအချိန်ဆေးတော့မဲ။အေးကောင်းမှမပြေတငဲချင်း။အောင်မလီတယောက်ဇေယျအုပ်ထွက်သွားသည်ကိုမျှော်ကြည့်နေရင်သူ့စိတ်အစဉ်သည်ခန္ဓာနှင့်ဆန့်ကျင်မဖြစ်ခါအတိတ်ကသူ့ဘဝအကြောင်းများစီတို့လွင့်မျောလျက်။နေပါအောင်ခင်သစ်လျင်နင်ကဘသူနှဲမှချစ်တယ်မပြောခဲ့ဘူး။ဘသူနှဲမှလဲစိတ်ဆက်ထားတာမရှိဘူး။ ငါတို့ကိုပြောတော့ဒီတက်အိနာမပြုတ်တော့ဘူးပြောထားရရင်လည်းဘာဖြစ်လို့လူတယောက်နဲ့လက်ထပ်မယ့်အကြောင်းပြောပြရတာလဲငါတို့ယူချင်ပြီဟာဆီယာမလေးဖြူဖြူကခင်းသစ်လွင်ကိုမေးလိုက်တယ်လို့ဆီယာမအီမိုင်ကလည်းဟုတ်တယ်ညီမတို့တို့ရောဟာဒီမှာစုံနာတစ်နှစ်ပြည့်တော့မယ်အာလုံးညီအမတွေလိုဖြစ်နေကြတာတယောက်အကြောင်းတယောက်ပြောကြတယ်တီးကြတယ်အခုမတည်သေးတဲ့အကြောင်းက"โอကွဲညီမအကြောင်းကဒီအချိန်နေမဟုတ်ဘူးဆိုတာသိနေတယ်လေ" အရာပါဖြစ်ရတာလေခင်သိလွင်ရဲ့ဟုပြောလိုက်လျင်ဆရာမလေးခင်သိလွင်တယောက်ဆရာမအီမိုင်ကိုစိုက်ကြည့်ရင်ဟုတ်တယ်ဆရာမဆရာမတို့တည်ထားတာအမှန်တွေပါဒါပေမဲ့ဟောဒီကဖြဖြရောဆရာမပါမတည်သေးတဲ့အကြောင်းတစ်ခုချက်အခုလို့ပြောလိုက်ရသလိုစက်နွယ်နေတဲ့အကြောင်းတွေလေပါတာပေါဆရာမတို့ရဲ့အိုးဆရာမလေးပြောတာစိတ်ဝင်စားစရာပါလားဘယ်လိုအကြောင်းတွေလဲ क्वे ဟုဆရာမအီမိုင်ကပြောလိုက်လျင် ဆရာမခင်တယ်လွင်ဆရာမလေးဖြူဖြူကိုကြည်ဟင်ဟုတ်ပါ रे ဆရာမကျမရဲ့အဖြစ်မှန်ကိုပြောပြပါပါမယ်အခုလို့ပြောပြနိုင်မို့လေဟောဒီကဖြူဖြူဟာကျမအတွက်အားစစ်တစ်ခွက်ဖြစ်ခဲ့ပါတယ်ရှင်ဘဝအမှန်ကိုပြောပြီးကြားရသူတွေသင်ကန်းစာတွေနမူနာတွေယူပြီးအများအတွက်အားဖြစ်စေရမယ်အားဖြစ်ပါစေဆိုတဲ့ဖြူဖြူရဲ့ခံယူချက်ကိုကျမအားကြံရုံကြည်တယ်ဆရာမရယ် ဆေယမလေးခင်တေလန်စကားကိုဆေယမအီမိုင်ကောင်းကြီးပြရင်နားထောင်နေသည်တကယ်တော့ဆေယမတို့ကြားနေရတဲ့အောင်မလေးဆိုတာကျမရဲ့ငွေတငေချင်းချောင်းနေပဲတဝဖြစ်တယ်လို့အွေရရောက်လာတော့တကယ်ချစ်ကြတဲ့ငွေချီဦးတွေပေါ်ရှင်။အော်။နားကေမုန်တိုင်းတိုက်ပြီးတော့ကျမတို့ဒေသမှာအလုပ်ပြက်အကံ့ပြက်ဖြစ်ကြတာအလုံးသိကြပါရဲ့။ဒါကြောင့်ကျမတို့တွေရန်ကုန်ကိုတက်လာခဲ့ကြပြီးအထေချုတ်ဆက်ရုံမှအလုပ်လုပ်ခဲ့ပါတယ်။ အဲ့ဒီအလုံယုံမှအလုံလုံနေရင်အတိချွန်းနေများပြီးကျမနဲ့အတူအလုတ်ဝင်နေတဲ့မိန်းကလေးတစုကိုနေဆက်မှအလုတ်ကောင်းနဲ့တက်တက်တာတာနဲ့လာစားကောင်းကောင်းရမယ်။သူတို့ချော့ချော့လေးဝတ်စားနေရမယ်ဆိုပြီးပြန်ကိုရောက်မှတီးခဲ့တဲ့အမျိုးသမီးတွေပြောတာနားဝင်မိပါရဲ့။တကယ်လဲသူတို့ဝတ်တာစားတာနေတာထိုင်တာကိုအာချာမိခဲ့ပါရဲ့။ကျမတို့တိုးသူတွေဆိုတော့ဒီလိုဝတ်လိမရှိပါဘူး။စကတ်တို့ဘောင်းဘီအကျက်တို့လိုပေါ့။ เออหอดาบ่เลยหอดิเสี่ยมะเยตะนี่จ๋ารอตูรุกะจุมาตะงาเจินมะทันจีโกคิดมีอวุธซาฤิวุษเส้นไปดาจุมาแลเมียนยะยองาเลตีลุหุ่ยเหย่ล่ะมาเบะลุอตวยวนติลุตะเกลแลวุชินเซ้ล่ะเจ้เซ้ปอกขึ้นดาอ่มั่นวาตะพี้ๆนี่ต้อดุเซ้เปี่ยวดวาเรสุบาเนาะရှင်ฮูเปียวยินคินติลืนตะยอตูสกากูมะสั่นนายเนาะเบะคณะยะทาตีโกเสี่ยมะลิผิ้วๆกา แกไอ้ต้อดุใส่เปี่ยวตัวတော့บ่ผิดดีเลยขินเตลิญเยหูเมไล่ตะเพียงเสี่ยมาเลขินเตลิญงาตะเพียงลิตะเฉ็ดชาลายเยไอ้ต้อดุใส่เปี่ยวตัวတော့สัตว์ยုံมาคณะคณะอลุเปียยัดฤทธิ์ผิดลาเดคิดสั่นๆอั้วซาวุสันนาภิอละอปะกูอูซาไปจินในสิกล้นเกลาลาดอไอ้อาฉีนี่မျိုးมาตูรู้อคุ้นคองอยู่ซียงภิตูรู้หม่นเล้นแจไปเดล่ซากองๆในอละเปียนไสมา အလောက်ရမယ်ဆိုတာယုံကလေးလိုက်ခဲမိရင်နေစက်မျိုးတနေရာမှာအနှပြင်းဆိုင်လူလူတဲခိုခန်းလူလူမှာတပတ်လောက်နေပြီးတနေ့မှဟိုပြောရင်အတန်တိမ်ဝင်သွားတော့ခင်သလွင်ကိုကြည့်လိုက်တော့မျက်တောင်ပုတ်ခတ်ပုတ်ခတ်ဖြစ်နေသီမို့"ကဲခင်သလွင်မပြောချင်သေးလဲနောက်မှပြောပါကွ""နာပါဟုဆရာမအီမိုင်ကပြောလိုက်သည်""ဆရာမခင်သလွင်ကပြောပါမယ်ဆရာမရေအဲ့ဒီအချင်းဟာ" ချမဘွားအတော့ငရေကြရောမဲ့အချိန်ဆိုတာမတိရခဲတဏိမာတော့ညနေစာစားပြီးအိတ်ချင်လို့အိတ်လိုက်တာတရီလေရရချမတိယုတ်နိုင်ငံမြို့တစ်မြို့ကအိတ်တအိတ်ရအခန်းထဲမှာအပြူဇင်ဘွားပြက်ခဲရရတယ်လေအဲ့ဒီအချိန်ကစားပြီးရောင်းစားခံလိုက်ရတယ်ဆိုတာမှတိလိုက်ရပါတယ်ရှင်။အိုးစိတ်မကောင်းစေပါပါဆီယာမလေးရဒါဆိုဆီယာမလေးညောမှတ်တာနဲ့ရည်ရွယ်ချက်တွေပြက်ခဲရပြီပေါ့နော်။ ဟုတ်ပါလေဆရာမရေဘဝပြက်တာမှာအစိုးစုံလို့ပြောရမှာပေါ့ကျမတို့မြမရဲကြီးမှုတလေးစိုင်းနဲ့လုံးဝမအပ်စက်တဲ့အိနှောင်တဲ့ဘဝမျိုးကိုရောက်ခေရတာပါဟင်းဘယ်လိုအိနှောင်တဲ့ဘဝမျိုးလဲပြောစမ်းပါခင်သိလွင်ရေဆရာမလေးဖြူဖြူကအ widetilde ချင်းစိတ်ဖြစ်မေးနေသည်ပြောပါမယ်ဖြူဖြူရေအဲ့ဒီလူပြောနိုင်မိုးလဲဖြူဖြူကတက်တီတွေပေးခဲ့တာဘူးမဟုတ်ရင်ဒီအကြောင်းတွေကိုသိတဲ့အထိဖွင့်မပြောဘဲ ချင်းမိတ်ခံစားပြီး나ជីချက်ကိုအာယူပြီးဘဝကိုထူထောင်သွားမယ်လို့ဆုံးဖြတ်ထားကြတယ်။ကျမဘယ်လိုအိမ်ထောင်တဲ့ဘဝလဲဆိုရင်အဖေနဲ့ရောတားနဲ့ရောပေါင်းရတဲ့မယိုဒီစကားငွေနဲ့ဝယ်ထားတဲ့မိသားစုပုံမရစကားဆုံးအောင်မပြောနိုင်တော့ခင်သဲ့လွင်တယောက်ခြုံမွေးချငိုပါတော့ဤခင်သဲ့လွင်စကားကြောင့်ဆရာမအီမိုင်တို့စိတ်မကောင်းဖြစ်သွားတယ်လို့ကြားချင်းသိတော့မရှိအောင်ခံစားလိုက်ရသည် လူမှုတေကမျိုးစုံခံစားကြရပြီးနောက်ဆုံးခင်းသစ်လွင်တရနီးမျိုးစုံဖြင့်စုံစမ်း၍ထွက်ပေါက်ရှာပြီးအမိမြမားပြီဘတ်တို့ထွက်ပြေးလာခဲ့သည်ပန်ဆိုင်ကျုံကမုံကုံမျိုးများအချမ်းအမိနိုင်ငံရွာတရွာဤလေခွင်းပြင်တွင်မိလေနေခဲ့သည်ခင်းသစ်လွင်တရထိုကဲ့သို့မိလေနေချိန်မှာတောင်မောနှန့်ခေါင်ရွာမှအ누တို့လင်များနှင့်တွေ့ပြေးကဲတင်ကဲချောင်းကိုဖြစ်ချောင်းကုံစင်ပြုတ်ပြခဲ့သည် တို့ဖြင့်အนูတို့နှင့်အတူလေးရာလုံငန်းသိမ့်ချိန်တွင်နတ်ခေါင်တောင်ပေါ်ရွာလေးတို့လိုက်လာခဲ့ပြီးသူဘဝကိုစံမြုပ်ကာနာမည်အင်းကိုပါဖျောက်ပြီးခင်းသိလွင်ဟုမိမိကိုအမည်ပေးကနေထိုင်ခဲ့သည်ထို့ရွာတွင်ကလေးတွေကိုစေတနာအလျောက်စာသင်ပေးရန်အားလုံးနှင့်အဆက်အသွယ်ဖြစ်ကဘဝတစ်ထူထောင်ခဲ့ကြောင်းပြောပြသည်နောက်ထောင်နေသောဆာမာအီမိုင်းနှင့်ဖြူဖြူတို့ခင်းသိလွင်ကိုစာနာသနာကသူတို့ဘာမျက်ရည်တွေကျခဲ့ရသည် နာရီကြောင့်အောင်မလီနဲ့ကျွန်မမထိုက်တန်တော့ဘူး။အိုးဘာပဲဖြစ်ဖြစ်ကျွန်မအိမ်นางမပြည့်သိ่นတော့ဘူးလို့ဆုံးဖြတ်ထားတာပါ။ကျွန်မမလေးမညာခြင်းပေမဲ့အောင်မလီကိုအမှန်တရားမပြောရက်ဘူးဆရာမရယ်။သူတို့ဘလို့ကျွန်မဗောထင်လဲလဲတစ္ဆာမရှိဘူးလို့ပဲပြောပြောကျွန်မဒီလိုမှဇက်လမ်းမစဉံမဖြစ်တော့ဘူးလေ။စိတ်စားကြည့်ကြပါဦးဆရာမတို့ရယ်။အင်းခင်သဲ့လွင်ပြောတာလည်းဟုတ်တာပေါ့နော်ဆရာမ ဖြိုးဖြိုးကပြောလိုက်သလိုဆီယာမအီမိုင်အတငယ်စဉ်စားပြိမှတပတ်သားကိုဇလန်းစင်ပြောရမယ့်ကိစ္စဆိုတော့ဆီယာမတို့အနေနဲ့မပြောသင့်ဘူးပေါ့ကွယ်အင်းမှူးသားမပါလင်ကမချောတယ်လို့ဖြစ်နေပြီးဒါပေမဲ့ဆီယာမလေးခင်သစ်လွင်ပြောသလိုအောင်မလေးကိုလက်ခံလိုက်ရင်ဘလူပဲဖြစ်ဖြစ်ညာတယ်လို့ဖြစ်မှာပဲအမှန်တမ်းပြောလို့သူလက်ခံရင်လည်းမသိဘူးလေမတရားဘူးပေါ့နောက်ပြီး နန်းဆိုးနဲ့အောင်မလီရဲ့တန်ရုံးစဉ်ကိုလေထဲ့တွေ့ရမယ်ဆိုတဲ့ခင်သဲ့လွင့်ရဲ့စကားလဲမှန်းနေတယ်အင်းဒီတော့အကောင်းဆုံးဖြစ်အောင်စဉ်းစားကြတာပေါ့ဆရာမလေးတိုင်မင်းတဲ့လူနဲ့တိုင်မင်းကြည့်ပါအောင်မေကိုအောင်မလီလာမယ့်နေ့လေကြိုတိနိုင်တယ်လို့အချိန်လေးရပါသေးတယ်ဆရာမလေးစိတ်အေးအေးထားပါကွယ်ဆရာမအီမိုင်ကဆရာမလေးခင်သဲ့လွင့်ဤလက်ကလေးကိုကျင်နာစွာဖြင့်စောက်ကန်းရန်ပြောလိုက်သည် တယောက်တည်းစီမှာယခုကဲသူຫນ້າရောက်တွေ့ဆုံကြတော့လေသူတို့တွေမှာအတူတောင်းဝကြဝမ်းနှမ်းတွေဆူတာထက်ညီအမအရင်ချရီလိုဖြစ်နေကြပြီမို့အေးအတူပူအမြခန်းစားကြရသည်အီမယေနောက်တစ်ပတ်ဆိုရင်အမလီထောင်းကားလွတ်မယ်အဲ့ဒါကြူပြောထားတာအေးပါအကောင်းဆုံးဖြစ်အောင်စီစဉ်ထားမယ်သူများအတွက်ကြီးအစဉ်သင်းဖြစ်မနေနဲ့အောင်ကို့အတွက်လည်းအစဉ်သင်းဖြစ်အောင်စင်စားထားအောင်နော်ဘာကူလေမင်္ဂလာဆောင်ကိစ္စလေ စိယဦးနော်စကားအကောင်းပြောနေရင်ဖောက်ဖောက်လာပြီးအောင်မလေးစီသွားတဲ့နေ့ဒီကိုဝင်လာခဲ့အောင်အမိန်တော်မြတ်အတိုင်းပါခမညာသူဖြင့်ဆရာမအီမိုင်ကအောင်မလေးတယောက်ဆရာမလေးခင်သဲ့လွင်အားလာရောက်တွေ့နိုင်သည့်ရပ်ကိုတည်ရှိခဲ့ရသည်ထို့ကြောင့်ဆရာမလေးခင်သဲ့လွင်နဲ့တိုင်ပင်ကစီစဉ်သင့်သည်များစီစဉ်ခဲ့ကြသည်စိယဦးနဲ့ဆရာမအီမိုင်တို့ကခုံဖြင့်အဆက်အသွယ်ရှိနေသောကြောင့်အခန့်အကဲမှရှိစီစဉ်နိုင်ခဲ့သည် သို့ဖြင့်အောင်မလီထေ細細ာင်သထွက်သည့်နေ့သို့ရောက်ရှိလာခဲ့သည်လာရှုမတိန်နီကိုရောက်ပြီးတိန်နီမြို့မှအတက်ကာလန်ဘေးတနီယာတွင်တဘာဝကျောက်ဆွဲကျောက်ထွက်များကပုံစံအမျိုးမျိုးဖြင့်ပပုစောတယောက်စိတ်ကြိုက်ထုဆစ်ထားသည့်နှင့်လာပနေသည်တနီယာတွင်စားတောက်ဆိုင်ဖွင့်ထားကတဘာဝအနှာကိုជីနူးခန်းစားเสียရာနေရာတခုဖြစ်နေလေပြီထိုမှတက်လျင်တိန်နီလွင်ပြင်တစ်ခုလုံးကိုပကြီးဆွဲထားသည့်နှင့် လမ်းမြင်နေရသည့်ရှုကင်းသာနေရာမှာတိမ်နီကြံကြီးကရေတဖွေဖွေလမ်းမြင်နေရသည့်နှစ်နှစ်တာကာလအတွင်းထုတ်တက်ပြောင်းလဲနေသည့်မြင်ကွင်းများကအောင်မလီအတွက်အ widetilde{t} တဖန်ဖြစ်နေသလိုသူ့အတွက်လည်းအာရင် widetilde{t} တွေဖြစ်ပွားသလိုခံစားနေရသည့်လွင့်ဆန်ဆဲအဝေးစီမှလှမ်းတွေးလိုက်ရသည့်လွင့်ဆန်ဆဲတောင်ကြီးမှအရှိန်ပြင်းပြင်းဖြင့်အောင်းနေသည့်ခြေကားလေးပေါ်မှလမ်းမြင်ရသည့်မြင်ကွင်းက ကန္တကြီးလိုလိုရွေလျားနေသည့်မြင်တွင်ဖြစ်နေသည့်တို့ဖြင့်မွေလိန်မွေကောက်အတံများကိုတဆင့်ပြီးတဆင့်တယင်းအန္တရေခွေကြောက်တောင်အထွတ်မှစီတီကိုအပါဒိယဖူးမြော်မိသည့်ထိုစီတီမှာအောင်မန္ဒီဆိုင်ကဲ့နေ့အသွာပြခီးမှရက်ပြီးဥညွတ်ရှိခိုးနေကြဖြစ်သည့်တောင်ထုပ်ပေါ်မှာစီတီကိုဥခိုက်ပြတင်တဲ့ကုတ်ໄຂလွင့်ပြန်ကိုယောက်ခဲ့ပြီးနတ်ပချီရွာမှမန်တောင်ရွာများကိုကြိုတင်နေ ဖ莱ဆန်စစ်တောင်ကြီးမှာအချားတောင်ကုန်းများအလယ်တွင်ထိထိချိချိလှန့်တွေးရသည်။အော်ဒီနေရာတဝိုက်ကိုရောက်တော့ဒွနခမ်းမိုင်နုဆိုင်ကိုလှန့်တွေးနေပြီးသတိတရဖြစ်စရာတွေပေါ်လာသည်။တို့ဖြင့်ဖ莱ဆန်စစ်တောင်ကြီးမီးတင်ထားသောလွှဲဆိုင်ရွာလေးသို့ရောက်ခဲ့သည်။ရှေ့မှာဇာလီတို့ချောင်းရောက်ပြီးအောင်းမလေးရင်တွေလှိုက်ကနဲဖြစ်သွားသည်။မတွေ့တာကြာပြီဖြစ်တော့ငေချီဦးမြ ीत ူးနှုတ်ဆက်ရမည်။ စကားပြောဆာပြောရံကိုသူစဉ်းစားမိရင်ရင်တွေခုံနေသည်ဟောဇာတွေ့ပါပြီ။ចောင်းសេងលងជីអភុលក្ខិលី ਨੇ ្សាលី្សាលីရေនេងងេកកអតៃលុបើឡា្សាលីនេនីនីកောင်းနေเนาะតិតិងកងកភិនអោម៉ាលីနှုတ်សက်ទីសៀមាលីខិនទិលលឿនទៅភិលឡេ្សាលីកអោម៉ាលីကိုឈៀយយ៉ានអោម៉ាលីនេលេតាឫភុលាលុបើឡា ဆီအမလေးခဲ့တယ်လေမြင်နေကြအတန်းညိုညိုအတွင်အပြင်မဟုတ်တော့သည့်အောင်မလေးကိုကြည်ရင်ပြောလိုက်မိသည်အေပေါ်ဟာထောင်းမင်းသားဖြစ်ခဲ့တာကိုကြင်နာဧကန်နဲ့ဝင်ခဏထိုင်ကြအောင်သူဖြင့်အောင်မလေးတို့သုံးဦးဧကန်နဲ့တို့ဝင်လိုက်သည်ဧကန်အတွင်ဝင်လိုက်သည်နှင့်လူငယ်တအုပ်လူချင်းနှုတ်နဲ့အမျိုးသမီးကြီးတအုပ်ကိုတွေ့လိုက်ရပြီးသူတို့ကိုပေါ်၍ခင်မဲစွာစီး၍ပြုံးပြနေသည်ကြင်ထိုင်ကြပါရှင်ထိုင်ကြပါ သူတို့ကဆီယာမာလေးခင်သစ်လင်နဲ့တရွာထဲနေတဲ့တငယ်ချင်းတွေပါ။သူကကိုအောင်မလေးဟော်ရီကကိုစယာဦးနဲ့မျိုးထူပါ။ဆီယာမာလေးအိမ်မိုင်ကမိတ်ဆက်ပေးလိုက်လျင်ထိုင်းနေသူအထက်ကလူငယ်ကပြုံးရွှင်စွာဖြင့်ခေါင်းငိတ်ပြလိုက်ပြီးဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ဗျာ။ကျွန်တော်ကဆီယာမာလေးခင်သစ်လွင့်အရင်စာတင်ခဲ့တဲ့ဟိုးနတ်ခေါင်ရွာလို့ခေါ်တဲ့တောင်ပေါ်ရွာကတူးချပါ။ဒီဦးလေးတွေနဲ့ဒီအော်တွေကဒီရွာကရျမီရဖာတွေပါဟုပြောပြလိုက်ပြီး အောင်မာလီတို့ကိုတူချင်းလက်ဆွဲမိတ်ဆက်နေသည်ကဲဆရာမကျွန်တော်တို့ကိုခွင့်ပြုပါဦးဟော်ဒီအေသေးတွေလည်းကျွန်တော်တို့ကိုခွင့်ပြုပါဟုခမညသွားဆရာလေးတွေရှိသေးလို့ပါကော်လံကတော့အင်ကြီးအဖြစ်နဲ့ကချင်းပစိုးကွက်ကိုတိသက်ချာနာစွာဝတ်ဆင်ထားသောကုတုဂျာကရင်ကျေးစွာပြောဆိုနှုတ်ဆက်ရင်းလူချင်းနှစ်ဦးနှင့်အတူဧကန်အတွင်မှထွက်သွားကြသည်အော ဒီကဆ iamma လေးခင်သဲ့လွင်ရဲ့တငေချင်းတွေကိုဝန်တာဆရာမင်္ဂလာတင်ပြုတ်ပြရအောင်မယ်သူတို့ကဆ iamma လေးခင်သဲ့လွင်ကိုလက်ထပ်ခွင့်လာတောင်းကြတာပါကျွန်မကိုလဲခွင့်ပြုပါအောင်ဟုပြောရင်ကြာနေသည်အမျိုးသမီးကအားလုံးကိုပြောရင်အပြင်းသို့ထွက်သွားသည်ဖြာအောင်မလေးတအံတော်ဖြစ်သွားသည်လို့ဆ iamma လေးခင်သဲ့လွင်ကိုလှမ်းကြည့်ရင်ဇာလေးနင်နင်ကမင်္ဂလာဆောင်တော့မယ်ဟုတ်လားဩငါကတော့ရှာလိုက်ရတာဟာနင်ကနင်ကတကယ်လားဟင် ဆီယာမပြောပါဦးဗျာဘလို့ဖြစ်တာလဲဟုဆီယာမအီမိုင်ကိုရဆီယာမလေးခင်သဲ့လွင်ကိုပါတလဲစီချည်ရဲမေးနေလျင်ဆီယာမအီမိုင်ကကဲဆီယာမလေးခင်သဲ့လွင်ဆီယာမလေးတို့နှစ်ယောက်တွေ့ပြီးကိုအောင်မလေးကိုရှင်းပြလိုက်ပါနော်ကဲအပြင်မအေးစေးစေးစကားပြောကြပါကွယ်ဆီယာမလေးခင်သဲ့လွင်ကခေါင်းငိမ့်လိုက်ပြီးဧကန်အပြင်မထွက်လာခဲ့သည်ကြောင်းချန်စီယုထင်းရှူးပင်အရေးလေးအောင်တို့လာခဲ့သည် သင်ရှူရိတ်ကလေးတွေနှစ်ဦးသားရှင်ရမစ်တင်နဲ့ဇာလီယာတကယ်ရက်ဆက်တယ်ဟာငါမလီနေကိုရှာလိုက်ရတာလူနဲ့အပူဒုက္ခရည်နဲ့မမြပါဘူးအခုလိုနေကအခုလိုဖြစ်သွားတယ်ဆိုတော့ငါဘလို့ခံစားရမလဲပြောပါဦးဖြစ်နိုင်ရင်ပြင်မအောင်ဟာအောင်မလီဣငူမတက်ဝမ်းနေတဲ့နဲ့မိနေတဲ့ဖြင့်ဇာလီတယောက်အောင်မလီကိုကြည့်ရင်တစ်ပြင်းတစ်ချက်ချလိုက်ခါအောင်မလီရေနေပြောတယ်လို့ပြင်လို့ရရဲ့လား อสาก็เปลี่ยนปีเปลี่ยนไล่ขึ้นมาเลยฮะอคูหาก็เปลี่ยนโลไม่อยากหรอกบุดีกว่าดีๆเนี่ยแหละโตบท่าไล่ไปบาษาลีนิงก็ดีหนูบอกว่างาก็อยากจะไม่เข้าติโหลผิดตัวมาปอฮะงาบากูยินส่ายไปอย่ามะเลยบาลุบไปอย่ามะเลยงาบากูผีชิ้นไปอย่ามะเลยปิ้ว่ซ่มาฮะปิ้ว่ซ่มาษาลีเยเอามาดิเดียวษาลีกูกูไก่หลบปิ้วไล่ไปมาปะวุ่นเฉิงกูตริยะตัวหันဖြင့်คักควักควานีไล่ยัง မျက်နာကိုတစ်ဖက်လှဲလိုက်သည်ဇာလီအဝေးမှမြင်ရသည့်လှိုင်းစံစစ်တောင်ကြီးကိုလှမ်းမျှကြည့်ရန်ကြာသည့်မျက်ရည်ကိုလက်ဖမိုးဖြင့်သုတ်လိုက်ခါအောင်မလီငါပြောတာတိတိချာချာနားထောင်ပါဟာဤရှိမှမြင်ရတဲ့လှိုင်းစံစစ်တောင်ကြီးရဲ့ပုံမြင်သေးကအเจ้าနေလဲကြားဖို့မှပေါ့လူဘဝဆိုတာမျှောလင်းခြင်းနဲ့ရှင်သန်နေကြပြီပဲဘဝကိုပုံတည်တွန့်လို့မရှိပါဘူးအဲ့ဒါကိုလက်မခံပဲကိုဖြည့်ချင်တဲ့ဆန္ဒအတင်းလှုပ်ရတော့ 역시제모아래의핏들이네인산야마베리나가민다리네뢴산스뮤자다미의핏고다지리아치옛타다가소라머시로부뜻띠뱌자머시로들루빠우시부래미야게야샤부리사리됴니티고나타오옌아오마리가니반우사리니됴들루소옌나가아숑삐랸몐비아치고뜻띠뱌야야마보홀라봉면네가쎼강당빠우괴칸자야래루수타라리 ငါလူအသေးနှလုံးရှိတဲ့တကယ်လူသားဆိုတာနင်းထဲ့မတွေ့တော့ဘူးလာဇာလီရယ်ဟုပြောလိုက်သလိုဇာလီမြတ်တောင်ပုတ်ခတ်ပုတ်ခတ်လုံရင်တစ်ချက်ရှိုက်ရှိုက်ပြီမှခေါင်းမလိုက်ကအောင်မာလီရယ်လူဘွားတစ်ခုမှဂုံတင့်တဲ့သလိုနဲ့နှိမ့်ချနေတာလှတဲ့လိုနဲ့အကြီးတန်းနေတာပေါင်းစည်းတဲ့လိုနဲ့ပြက်စီးနေတာချစ်တဲ့လိုနဲ့မုန်းကြတာနှီးတဲ့လိုနဲ့ဝေခဲကြတာဘယ်အရာမှမကောင်းပါဘူးဟာအခုပြောတဲ့လွန်ဆန်ဆစ်ပုံမြင်တွေကလူပဲ ချစ်သက်တည်ရေးတိုက်ကြီးတာတလုံးနဲ့ဒီအတိုင်းရှိခဲ့ရင်အချစ်သက်တည်ပြရုပ်ကပြီးမော်ကွန်တင်တို့ရှိခဲ့မှာပေါ့အခုတော့လှတယ်လို့နဲ့အကြီးတန်ခဲ့ရတဲ့လွန်ဆန်ဆစ်တောင်30ရဲ့အဖြစ်လိုပါပဲဟာဒါကြောင့်ဖြစ်နိုင်ရင်ပုံမြင်တွေကရှိခဲ့ဘူးတဲ့ပန်ဆန်ဆစ်တောင်ကြီးရဲ့ပုံရိပ်ရေးတိုက်ကြီးလိုတလုံးနဲ့ထားချင်လိုက်တာဟာဒါဆိုအလုံးဟာပျက်စီးခြင်းအတိတ်ပဲကိုမဆောင်တော့ဘူးပေါ့ဟာချစ်ပြီးသားတန်ရိုးတဲ့တိဆောက်ပြီးသားဘဝတွေ ပေเจ้าနဲ့မှပြူ꿰မှုရှာလက်အနိဋ္ဌာယုံမမြင်ချင်တော့ဘူး။အိုဟဲပြူ꿰ပစ္စည်းချင်းတွေဆောင်တဲ့အရာတွေအားလုံးနဲ့အတူနောက်ဆုံးတုတ်တတွေနေထိုင်တဲ့အမိနိုင်ငံတော်ကြီးမှာတန်ရင်သားစည်းလုံးညီညွတ်ရေးကအဆမပြေစေခြင်းမို့နေလေဒီမှာအနေကြတော့မငိမ့်ချမ်းတဲ့ဒုက္ခတွေသဘောပေါက်ပါဘာ။ထားပါတော့လေ။အဲ့အရာကြောင့်နှငူပြောချင်တာကကိုဖြစ်ချင်တာကိုအတင်းပြန့်อยู่ရင်ဖြစ်ခဲတဲ့နေရဟာလစ်လပ်မှုနဲ့အတူပြည့်စည်သွားမယ်။ darwin ตบหัวนั้นရှင်บิติงกันษาอยู่ย่ามาพอหูษาลีก็สิลยาสวาရှင်းပြดุออมมาลีขောင်းตื่นๆขายษาลีเนี่ยง่าเสย่ามาจี้ปิปิเปาะดะไลดาหาง่าอติจินนากะนินดีโลบ้าจองผิดตัวย่าดาเล่โซดาง่าอติจินซงมั้ยหาอภิหมั่นกูเปาะซ้ํามาหาง่าบ่เปาะฉินมูบ่เปาะติมูเปเราะมาง่านึกกะนินกูเปาะมาบ่เข้าบุติส่าผอดเถินจินเถินอเปียงเล่ мян เนเมม่าโนเถินจินเถิน တေ <py> ာ children, ့ဆုံးငါအတွက်ကာကွယ်ဖို့စကားဖြစ်တဲ့ခက်တခုရဲ့အဆိုးမွေလိုလဲငါပုံမချချင်ဘူးငါပြောချင်တာကဖြစ်ပြီးသားဘဝတွေဖြစ်စည်းချေ괴တဲ့ဘဝမျိုးတို့နိုင်ငံမှာအိုဟာဟောဒီကဘာမှမရှိပါစေနဲ့လို့ငါဆူတောင်းပါတယ်ဖြစ်နိုင်ရင်လေငါစိတ်ထဲမှာလှိုင်းစစတောင်ကိုတလုံးနဲ့ထားလိုက်ချင်တာလို့ပြောမိလိုက်တာအင်းလေစနစ်ကြောင်ပဲဖြစ်ဖြစ်ခက်ကြောင်ပဲဖြစ်ဖြစ်ဘဝပေးကုသကံကြောင်ဖြစ်ဖြစ် ငါတို့ဘဝတွေ ਨੇ အတူလူသားအလုံးချစ်ကြည်ရင်းနှီးမှုနဲ့အတူငိမ့်ချတဲ့ဘဝတွေပိုင်ဆိုင်ခြင်းနဲ့လုံခြုံတဲ့ဘဝတွေရခြင်းနဲ့တည်ငြိမ်တဲ့ဘဝတွေဖြစ်ခြင်းနဲ့စင်ရယ်တွင်နှက်တဲ့ဘဝတွေကလွတ်ခြင်းနဲ့ဒီလိုအခြေအနေမျိုးတွေမတီးဆောင်းနိုင်ဘူးဖြစ်မလာနိုင်ဘူးဆိုရင်တို့လိုမိန်းကလေးတွေရဲ့ဘဝတွေကပုံပြီးဒုက္ခရောက်တယ်ဆိုတာနင်းသိစပါဟဲ့ဒါကြောင့်ဘယ်အရာမှပြုတ်ကွဲမပျက်စီးစေချင်ဘူးဟာ ပလုနာလေးအားမလေးစားလေးရအကောင်ဆုံးကတော့နင်းဖြစ်ပြီးသားဘဝတွေပုံဝန်းကျင်တွင်လည်းအတူစိတ်တတ်တွေကိုအကောင်ဆုံးဖြစ်အောင်မွေးမြူထိစောက်ခြင်း ਨੇ တို့ရဲ့အခြေကိုတတ်သိပြန်လိုက်ဆံမအောင်မလေးရဟင်းအပြောလို့သလောက်လက်တွေမလွယ်ပါဘူးဇာလေးရဘေးအရာမစိုးလူပေါ်မှာပဲမူတည်နေပါတယ်တို့တို့တွေလူဘဝမှာနေခွင့်အချိန်တွေအများကြီးကြံမှတည်တယ်အချိန်ကစကားပြောပြီးကုစားပါလိမ့်မယ်ဟာ သူစင်ကြောင်းခေါန်လားさんမိလာ၍ဟောကြောင်းတက်ခေါန်လောင်းတောင်းထိုးနေပြီဧကံပြန်သွားရအောင်ဇာလီရငမလိုက်တော့ပါဘူးနေပြောသလိုလွှမ်းဆန်းစစ်တောင်းကြီးတလုံးနေထားနိုင်နေစိတ်ဖြစ်အောင်ငါကျူးစားရအောင်မယ်ငါကျူးစားကြည်အောင်မယ်ဟာဒီလိုဖြစ်ခဲရတာတွေဟာသူများရခက်ခက်ခက်ခဲရုံးကန်နေဘဝတွေကကံမကောင်းအကြောင်းမလားတဲ့ဇက်ကောင်တွေဖြစ်ခဲရတာကြောင့်လို့ငါထင်တယ်ဒီဘဝမရနိုင်လဲနောက်ဘဝဆုံတွေ့နိုင်မှာစေလို့ ငါအခါခါဆူတောင်းနေတဲ့ဇာလီရဲ့၊တွားပါတော့ဟာ၊တွားပါတော့။အောင်မလီရဲ့၊ငါဒီဘွားမှာနှင်ခလွယ်ပြီးဖေးယောက်ချလေးကိုမှချက်လေးမချက်ခဲ့ဘူး။အိမ်ောင်လေးမပြူပါဘူးဟာ။စိတ်သေးကပြောလိုက်ရင်ဇာလီတယောက်မျက်ရည်တို့လိုက်ကစာဖတ်တဲ့တွင်လှမ်းနေသည့်ကြောင်းလေးစီတို့ခြေဦးလှဲ့လိုက်ရင်အောင်မလီကကြောခိုင်းထွက်ခွာလာခဲ့တော်ဤ။ လိုင်းဆန်စစ်တောင်ချီတွင်နှင်းတွေဝင်နေသည့်စောင်းရည်တို့၊ရည်သည့်သက်ဝန်းတစ်ပတ်လေကလေးပြီးဘုံငွေရအစင်းများဖြင့်အစွန်းကုံလပတ်နေသည့်ပန်းကြုံကင်းကြီးများကလည်းလိုင်းဆန်စစ်တောင်ဝင်းချင်းတလျှောက်တမျိုးတစ်ခေါ်တွေ့နေသည့်ဟူတကွက်တီတကွက်ဖြင့်နေကြာရိုင်းတို့အလှကလည်းရွှေရောင်တောက်လျက်ယူကလစ်ပင်ကြီးတွေ၊ကြံခင်းတွေ၊ပယ်စင်ကောက်ဆိုင်ခင်းတွေကလည်းစောင်းနတ်နတ်ခင်းတွင်နှင်းညီတွေဖျန်းပတ်ထားသည့်ပြင်စိမ့်ဆူနေသည့် ဒါဆိုစေတောင်ချီရှိလွယ်ဆိုင်ရွာလေးတွင်ပျော်ရွှင်နေကြသောយွာသူយွာသားများတွေ့နေရသည်သူတို့အထည်တွင်ရှမ်း၊ကချင်၊ကရင်၊ဗမာ၊ပလောင်၊လီစု၊ကယား၊ချင်း၊ရခိုင်ဝတ်စုံများဝတ်ဆင်ထားကြသောမိန်းမပျိုလေးများနဲ့လူငယ်လူရွယ်များကရအောင်စုံပန်းကလေးများ၊လေဝှက်တွေလှုပ်ရှားနေသည့်နှင့်တွေ့မြင်နေရသည်យိုးယာကလေးဝတ်စားဆင်ယင်မှုနဲ့အတူយိုးယာကလေးထုံးစံမပြတ်သေးသမျှနောက်ပြီး မြန e ှူးကြတဲ့မြူစက်တဲ့လူငယ်လူရွယ်တွေရှိနေကြမြနိုင်ငံတော်အတွက်အားတခုဆိုတာကျွန်တော်တို့ယုံကြည်တယ်ဗျာလွယ်ဆန်ရွာလူငယ်စီရက်တွင်ချိတ်ချိတ်တဲတဲကျင်းပါနေသောမင်္ဂလာဘွဲသို့ရောက်ရှိလာသည့်လူကြီးသူမများထဲမှစာရေးဆရာ၊ရှင်ညာသားညံမင်းကပြောလိုက်သောစကားကိုမြို့နယ်ပညာရေးမှူးကြီးကခေါင်းတညင်းချင်းဖြင့်နားထောင်ရင်းဟုတ်တယ်စာရေးဆရာကြီးရေလှလိုက်ကြရသလားရင်ချင်းမှုအမွေရိုးရာတလေးစုံးမစကား ပုံမြင်တွေကအစဝဆားဆင်ရမှုအပြင်ရိုးရ delay တွေကိုမြက်နိုးတွေတာလိုက်နာတဲ့ data တွေရွာတွေကိုကြည်ရင်ရိုးရ delay တွေပျောက်ပြီးကပြားစိတ်ပေါက်နေတဲ့ data တွေရွာတွေထတ်စာရင်လူမှုစီကံလိုက်နာမှုရှိပြီးဥပရေမဲ့လောက်ရတွေနေတာတွေ့ရပြီးညီညီညွတ်ညွတ်နဲ့အေးချမ်းပျော်ရွှင်စွာနေထိုင်ကြတာပို့တွေ့ရတယ်ကျွန်တော်ကနေရအဆုံးတာဝန်ထမ်းဆောင်ခဲ့မှုတော့တတိထားမိတယ်ဗျာ ဒါကြောင့်အမျိုးကုံစားတိကုံအပါဝင်တိုင်းရင်သာရိုးရရရင်းချိမှုတွေအစွမ်းကုံဝိုင်းဝန်းထိမ့်သိမ့်ကြဖို့လိုတယ်ဗျ။ရှမ်းဆိုလဲရှမ်းဗမာဆိုလဲဗမာပေါ့ဗျာဟုပြောလိုက်လျင်ဟုတ်တယ်ဗျ။ပညာရေးမှုချင်းပြောတာမှန်တယ်။ဒီလူခံယူချက်တွေကြောင့်လားတော့မသိဘူး။ဆရာကောင်းတစ်ပြည့်ပန်းကောင်းပန်းဆိုသလိုအခုမင်္ဂလာပွဲမှာဆရာမလေးအိမ်မိုင်ကမင်္ဂလာပွဲကိုလာချမ်းပေသူတို့မိတ်ဆွေတွေသူတို့တငယ်ချင်းတွေတွေတဲ့မှာ သူတို့ငွေကြေးတွေထဲမှာတိုင်းရင်သားလူမျိုးဆုံရှိနေတော့သက်ဆိုင်ရာတိုင်းရင်သားဝတ်စုံတွေဝတ်ပြီးတက်ရောက်ချိမြတ်မှာဆိုပြီးမြင့်တာရက်ခံထားလို့အခုလို့တွေးလိုက်ရတော့မှကျွန်တော်တို့နေထိုင်တဲ့ဟော်လီဒေးတာမှာတိုင်းရင်သားဘအောင်ဆုံးမိတဲနေထိုင်ကြတယ်ဆိုတာသူတို့ဝတ်စုံလေးတွေနဲ့တစုတစည်းတည်းတွေးလိုက်ရတော့မှပို့ပြတိထားမိတယ်ဗျာဟူဥသိန်းဟံကသူ့အမြင်ကိုပြပြနေပြန်သည်မှန်တာဘို့ဥသိန်းဟံရေကျွန်တော်တို့တမိုင်းယာဇဝဲမှာထင်ရှားခဲ့တဲ့ အနော်ရထမင်းကြီးတို့အလောင်းစီသူမင်းကြီးတို့ဟာတရုတ်ပြည်ခြိတတ်ခဲ့ဘူးတဲ့အထောက်အထားတွေရှိခဲ့ဘူးတဲ့မဟုတ်ဘူးလားနန်းခန်းမျိုးကမှတ်ခန်းစီတီတော်ကြီးကိုကုတ်ခိုင်မျိုးနဲ့ကနတ်ပကားဟူမော့လော့ခွမ်းစီတီတော်သမိုင်းတွေမှာမှတ်သားရတယ်ဗျဒါကပါဆိုလို့ချင်းလေဆိုတော့အဲ့ဒီအချိန်တည်းကတိုင်းရင်သားပေါင်းစုံပါတဲ့ဘယင့်တကြီးဟာဒီဒီသားကိုရောက်ခဲ့ပြီပြအဆင်အလာနေပြအခုတော့ပုံလွေလာတာပေါ့ဗျာ ตวยะนาญาระริปูบีหลွယ်กูชมွေลาတော့กะฉินปีเน่ก็ยอยะไค่ปีเน่ก็ยอนောက်ซงต้ายเน่ปีเน่อะน่ส่องโหลบอบะด่าจองปูบีต้ายยะตาริเตออูเน่เตออูกูลูสะซั่นกวนยะเชนเนอะตูฉิชี่หมู่ริปูยะลานาบอบะหูอูเม่เม็ดข่องก็แลตูอะตွေจ่องญากูเปียปะเนดิอะบ้าโรอาลองกะร้อคันโมจั่วบีบาคะมะมิงลาเว่กูอะซ่าสะปันบูกุญญีเนตู ဥတ္တဟံတူကိုစိုးခိုင်ကလက်အိုးလေးခြီခါလာပြသည်ဖြင့်ကြည့်တော်ချစို့ဗျာမြို့နေပညာရေးမူကြီးဦးဆောင်၍ကရော့ခန်ရံစင်မြေမော်တို့လာခဲ့ကြသည်ဗီဒီယိုကမနာသမားများကလည်းမှတ်တမ်းတင်နေကြပြီးစင်ပေါ်တွင်သတို့သမီးဤမိဘနှစ်ပါးနှင့်လွေဆိုင်ရွာလူကြီးနှစ်ဦးကိုတွေ့လိုက်ရသလိုစင်မြေဤနောက်ဘက်ကလကကြီးတွင်သတို့သားသတို့သမီးနှမများကိုရွှေစလုံးဖြင့်ရေးထားသည် မောင်မန်းစီယာဦးနဲ့မလွေးအီမိုင်မင်္ဂလာဧခံပွဲကေအာလုံးသူရသားနဲ့သူရသမီးလေးကအမိအဖအဘိုးဘွားကိုကရော့မဲ့အချိန်မှာသူရသားမောင်မန်းစီယာဦးနဲ့သူရသမီးလွေးအီမိုင်တို့ကလူကြီးသူမများကိုယွတီဆွာကြော့ပန်းဆင်ကြပါစို့ရွာတွင်ပန်းတကာလေးဖြစ်ပိတ်သိက်ဆရာလေးဖြစ်သောအပျိုကောင်ဦးဆိုင်မျိုးဟန်ကအတန်ဒီအတန်ထားများဖြင့်ပြော့ဆူနေသည်မိင်္ဂလာဝဲကိုကြွရောက်လာကြတဲ့အပရိဒတ်ကြီးခမညာ မင်္ဂလာမောင်နှံကိုလူကြီးမီးမများကိုယ်စားပညာရေးမှုကြီးဦးသိੰဝင်ကမင်္ဂလာကုံပြုစကားလေးပြောပေးပါခင်ဗျာဦးဆိုင်မျိုးဟန်ဤစကားအဆုံးပညာရေးမှုကြီးမတ်တည့်ရက်လိုက်ပြီးအားလုံးကိုဦးညွတ်คารวะပြုလိုက်ရင်မင်္ဂလာပါခင်ဗျာတကယ်ကိုမင်္ဂလာချစ်တီးရင်နဲ့ပြေစုံနဲ့မင်္ဂလာပွဲပါအခုလိုစကားပြော ქვენ ရတဲ့အတွက်ဝမ်းမြောက်ဂုဏ်ယူမိပါတယ်ပူပြီးဂုဏ်ယူဝမ်းမြောက်မိတာကတော့အခုမင်္ဂလာဆောင်ဧကခံပွဲကို ခရီးကြွာလေးမှာထဆင်းပြုတ်လို့တဲ့မင်္ဂလာဧကံဘွဲမှာတိုင်းရင်သားတွေတွေ့ဆုံတဲ့ဘွဲချစ်ကြည်ရင်းနှီးမှုတွေနဲ့ပျော်ရွှင်စွာတွေ့ဆုံရတဲ့ဘွဲမူပါဒါအပြင်မင်္ဂလာသူတို့သားမောင်မန်းစီယာဦးဟာသူမိခင်ကကရင်တိုင်းရင်သူချင်းနှံ့ဖော်အေးဖြစ်တယ်လို့ဖခင်ကဗမာလူမျိုးတစ်ယောက်ပါကျွန်တော်တပည်စီယာမလေးမလွေးအီမိုင်ကတော့အားလုံးတိချတဲ့အတိုင်ဖခင်ကရှမ်းမိခင်ကဟိုနန်းခန်းတောင်ပေါ်ရွာက တောင်းဘလောင်အမျိုးသမီးကြီးပါဒါကြောင့်အခုမင်္ဂလာပွဲဟာသူတို့ကမွေးဖွားခဲ့တဲ့တိုင်ရင်သားလူငယ်နှစ်ယောက်ရေစက်စုံနဲ့ပွဲပါတိုင်ရင်သားတွေရွှေလက်တွဲတဲ့ပွဲလို့ဆိုကြမှာတယ်အော်ဟုတ်တာပို့ရှင်မှန်ပါတယ်ဗျာဟုတ်တယ်ခင်ဗျဒါကြောင့်ကျွန်တော်တပီမာလေကသူတို့တငယ်ချင်းမိတ်ဆွေတွေညီအကိုမောင်နှမတွေကိုသူတို့ရဲ့မင်္ဂလာအခမ်းအနားပွဲမှာ မိမိတို့တိုင်းရင်သားဝတ်စုံတွေနဲ့တက်ရောက်ပြဖို့နှုတ်ဆက်ခဲ့တာကြောင်းပို့ပြီးအရင်ပွဲများထက်စုံစုံညီညီနဲ့တွေ့ရတာအလွန်အမြင့်ပါဒါလေးရည်ရွယ်ချက်ရှိပါတယ်ဟိုးမှာမြင်နေရတဲ့လွန့်ဆန့်စိတ်တောင့်ကြီးကိုနှောက်ခံထားပြီးဗီဒီယိုတွေဓာတ်ပုံတွေနဲ့မှတ်တမ်းတင်ပြီးထူးထူးခြားခြားဖြစ်စေခြင်း ਨੇ ဆန္ဒသူတို့မိင်္ဂလာပွဲမှာတိုင်းရင်သားညီအစ်ကိုမောင်နှမတို့တွေစုံကြတဲ့စုရဲဂုံကိုတက်တက်လုံဂုံယူသွားခြင်း ਨੇ ဆန္ဒလို့လည်းကျွန်တော်ပြောပါတယ် ဒါကြောင့်ကျွန်တော်ဂုံပြုတ် suitong စကားလေးပြောရရင်ကျွန်တော်တို့တိုင်းရင်သားညီကကိုမောင်နှမတွေလေချစ်ကြည်မှုတွေခိုင်မြဲကြပါစေလို့ suitong ပါတယ်ထို့အတူလှိုင်းစံစစ်ပုံမြင်တွေကတောင်ကြီးလိုဘယ်အကြောင်းကြောင့်ဖြစ်ဖြစ်ပြူကိုယ်မှုစွာမရှိစေရဘူးလို့ဆိုတဲ့စိတ်တတ်တွေဌဝရတည်မြဲပါစေလို့ suitong လိုက်ပါတယ်မိင်္ဂလာမောင်နှံတွေအတူအလုံးချစ်တဲ့မိင်္ဂလာနဲ့ပြေဆုံးပြီးဌဝရငိမ့်ချမ်းတာယာကြပါစေခင်ဗျာ အာလုံးပြွှင်စွာဖြင့်လက်ကုတ်အိုဝါတန်တွေညံ့သွားကြလေသည်မြို့သူရီဒုတင်ငယ်ချင်းတွေအာလုံးခေါ်ကွာမြူကိုတွေကင်းသွားပြီးမြင်ခွင်းရှင်တို့တောင်းချီမှာမှတ်တမ်းတပုံရိုက်ဖို့သွားကြမယ်အောင်မလီတို့ဇာလီတို့ရောတငငယ်ချင်းအာလုံးခေါ်ခဲ့ကွာဟုဇေယာဦးကပြောလိုက်လျင်မြို့သူကအေးမင်းတို့မင်္ဂလာပွဲတနွေငင်တစဉ်ပါဆိုတယ်လို့ငါတို့ဆိုင်ကမောင်းတဲ့တငငယ်ချင်းတွေရောဇေတယ်တို့ရောဆရာမလေးတွေရောဆရာတွေရော အလုံးကလာကြတာဆိုတော့မလိဟင်းရအောင်ဝိုက်ကူနေကြရတာအေးမင်းတို့မင်္ဂလာမောင်နှံသွားနေကြငါသူတို့ကိုပြောပြီးခေါ်လာခဲ့မယ်တို့ဖြင့်ဇေယဦးတို့မင်္ဂလာမောင်နှံလွိုင်ဆန်းစစ်တောင်ချေသို့သတို့သားအရံအိုက်ဆန်သတို့သမီးအရံဖြူဖြူတို့နဲ့အတူထွက်လာခဲ့သည်လွိုင်ဆန်းစစ်တောင်ကြီးကပေ၄တောင်ချိုအမြင်ရှိသောကုတ်ໄຂလွင်ပြင်ကြီးအလယ်ပဝန်းကျင်အလှများဖြင့်အရောက်ဆုံးချေထားသောပချီကားကြီးတစ်ဖွဲမြင်တွေ့နေရသည် သို့အတူတဘာဝရှုခင်များအလေအာလုံးထပ်ပြီတထောင်ခန့်ပူရွေးမြဲ့တော့လွိုင်းဆန်စစ်တောင်ကြီးမှာသုံးမြောင်ပုံတရံနီနီဖြန့်အစွမ်းကုန်လှပနေသလိုမြင်ရသူအလုံးရင်သက်ရှူမောဖွယ်ပင်အော်အောင်မလီရဲ့စုံနှဲပါလားငါဝန်တားလိုက်တာအောင်မလီရေငါနဲ့ဘောပဲတော့မတစ္စာမပေါက်သလိုနေကိုငါပြောခဲ့မိသလိုဟော်ရီရှေးကကုတူးကြတယ်ဆိုလားမဟုတ်ပါဘူးသူငါစီကိုအလေလာယံဂျုံလို့ရွာကပြည်နှံလို့နဲ့တိုင်ပင်ပြီး ငါ့ဘောစိတ်ကုန်သွားအောင်ဇလန်းဆင်လိုက်တာကိုခွင်းတော့နားလေပြီဗျာငါ့ဘောကမှဒီတက်အိမ်တော်မပြ ्यू တော့ပါဘူးဆိုတာဖះမှာတစ္ဆန်ဆူရဲပါတယ်ဆီယမလေးခင်သဲ့လင်ခေါ်ဆစရရမင်းတယောက်ပန်းကြုံကင်းအလေလန်းလေးမှာတွေ့လျှောက်လာတဲ့အောင်မလေးနဲ့နန်းဆူတို့ဆုံတွေ့ကိုကြည်ကာစိတ်ထဲကအခါခါပြောလိုက်ရင်ပီတီမြေရွေတွေလဲခဲရသည် သို့အတူသူတို့နဲ့ရှင်၍တပတ်လံကလေးမှာ80-90လမ်းလျှောက်လာတော့ဆီယာမာလေးခင်သဲ့လင်ခေါ်တငယ်ချင်းဇာလေးနဲ့တောင်ပေါ်နတ်ခေါင်ရွာမှာကိုတူးချာကိုချိယံဇာလေးရဲ့နေလို့နှစ်ယောက်ဌဝရရွှေလက်တွဲနိုင်ပါစေပျော်နိုင်ပါစေနေဖြစ်ခြင်းနဲ့လှိုင်းစံစစ်တောင်းအလုံး30တလုံးထဲထားခြင်းနဲ့စိတ်တက်မျိုးငာမွေးပါမယ်နေအပေါ်လဲနားလေခွင်းလော့ပါလေနေဆန္နာလဲပြိုးဝပါစေဟဲ့ဟုစိတ်ထဲမှပြောရင် နတ်စူလကုဆဲလိုက်မိသလိုလွိုင်းစံစစ်တောင်ကြီးဘုသူ့မျက်နာမူလိုက်မိပြန်သူတို့အလုံးမျက်နာမူရာလွိုင်းစံစစ်တောင်ချေကုန်းမြေလေးပေါ်သို့ဥတီသွာနေကြသည်တိုင်းယန်သားညေကုမောင်းနမများဤတိုင်းယန်သားဝတ်ဆောင်အမျိုးမျိုးနှင့်အောက်ဆူလိုက်အဖွဲလိုက်ရွေလျားနေသည့်မြင်ကွင်းကအမြင်ဆန်းနေသလိုစိတ်ရွှင်လန်းပီတိဖြစ်ဖွယ်မြင်ရသည်သူတို့အလုံးဤခြေလမ်းများသည် တောင်ထွတောင်ကုန်းချွချွများခြံရံနေသည့်ပိုင်းဆန်ဆက်တောင်ကြီးချင်းတွင်စီတို့ဥတီစုဝေးရာတွားနေကြချင်းဖြစ်သည်။အီမြင်ခွင့်ကိုကြည်ရင်ပွေ၍အရိတ်ပေတွေပြည်စုံနေကြသူနှစ်ဦးမှာအောင်မာလီနှင့်ဆယာမာလီခင်သလွင်ခေါ်ဇာလီတို့ဖြစ်နေပြီးသူတို့နှစ်ဦးဤရှင်သေးစိတ်သေးတွင်အီမြင်ခွင့်များနှင့်အတူသူတို့ဘဝအခြေအနေများဖက်တန်းကြုံနွားခဲ့ပုံများအလုံးဤစကားသံများ အတွေ့အကြုံများကိုတွေးမိမြင်မြင်သူတို့ဤစန္ဒာများနဲ့ပေါင်းဆက်ကတရင်ကားအတွင်တစ်ပြေးပြေးနဲ့ fly sensation တောင်ကြီးနေရာတွေပုံမြင်တဲ့ကအခြေသက်တည်ရဲတိုက်ကြီးတပွဲတလုံးနဲ့မြင်လိုက်မိပါတော့သည်ဟုတ်ကဲ့ပြည်ပါပြီရှင်နောက်ရွေတွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့စာအုပ်လေးတွေဖတ်ပြပေးသွားမှာမို့နားထောင်အားပေးကြပါအောင်နော်နားထောင်အားပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ် စာပေချစ်သူများအားလုံးတာယာနာပြေခွေကောင်းနှင့်နေ့ရက်တွေပိုင်ဆိုင်နိုင်ကြပါစေရှင်။